အားလုံးမင်္ဂလာပါခင်ဗျာ။ယခုတစ်ခေါက်ဖတ်ပြချင်တဲ့ဝတ္ထုလေးကတော့ဆရာကြီးရွှေဦးတောင်ရေးသားထားတဲ့ရှေးမကားရွာလူသက်မှုဆိုတဲ့စုံထားဝတ္ထုဇာတ်လမ်းလေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာ။ရှေးမကားရွာလူသက်မှုကျွန်တော်ဒီအာဇာနည်အသိအမှု၌ဦးဆန်ရှားစုံထောက်ပုံများကိုရေးသားဖော်ပြစဉ်ခါကလူဆိုးကြီးဦးမင်းဟန်ဒီမကောင်းမှုပြုကျင့်သည့်နေရာ၌အပေများလောက်ဉာဏ်ပညာထက်မြက်၍ရင်အားလက်ရဖမ်းမိနိုင်စေရန်ဦးဆန်ရှားကမိများလောက်ကြိုပမ်းအားထုတ်ခဲ့ရသည်များကိုအခါခွင့်တင်လို့သည့်အခါရေးသားဖော်ပြရန်ဆန္ဒရှိခဲ့မှုဖြစ်ရာအောက်ပါဝတ္ထုမှာလူဆိုးတို့၏ထိတ်တီးဖြစ်သောဦးမင်းဟန်နှင့်စုံတော်တို့၏ဘရင်ဖြစ်သောဦးဆန်ရှားတို့၏ညာဆွမ်းချင်းရှင်ပြန်ကြသောအဖြစ်အပျက်များဖြစ်လေသည်ဦးမင်းဟန်စုသူမှာဖျားတဲခြင်းကြောင်းဆောက်ခြင်းရေတင်းရေကန်အမြောက်များသူးခြင်းမှဆ၍လူအများတို့ချီးမွမ်းထောမနာပြုလောက်အောင်အလှဒါနမျိုးမျိုးတို့ကိုပေးကမ်းခဲ့မှုတဖြင့်ဖျားတာရကဦးမင်းဟန်ဟူသောမိနာမဖြစ်လူအများတို့ရိုသေကန်းရှမ်းခြင်းပြုရသောပုဂ္ဂိုလ်တဦးပင်ဖြစ်လေသည်ဦးမင်းဟန်သည်အင်္ဂလိပ်စာကိုကောင်းစွာသက်မြောက်သူတစ်ယောက်ဖြစ်၍အင်္ဂလိပ်အစိုးရလက်အောက်တွင်အမှုထမ်းရွက်သည့်ဖြစ်တစ်စုံတစ်ခုသောပြစ်မှုကြောင့်ရာထူးမှလျှော့ချခြင်းခံရပြီးနောက်ဝင်းကိုင်းဆရာကြီးတယောက်ဖြစ်ဖြစ်စေဝါမန္တရာအင်းအိုင်ဂါထာတက်ထုံ၌အထူးတစ်ဖြစ်သက်ကြွန်းသည်ဟုနာမည်သတင်းလဲကြီးခဲလာသည်ဖြစ်ရာရင်ဦးမင်းဟန်သည်အပြင်အပ၌လူချီးမွမ်းခံလောက်သောအမှုအရာနေထိုင်တို့ဖြင့်ဂုံသရက်ကြီးမှအောင်ပြုလုပ်ခဲ့ညသောလဲစင်စစ်အဖြစ်မူကရန်ကုန်မြို့ပေါ်ရှိသည်များတော့တခုတည်းကတ်ကြီးကတ်အပေါင်းတို့၏ဦးစီးနာယကကြီးတယောက်ဖြစ်ပြီဦးမင်းဟန်သည်အထက်တွင်ဖော်ပြခဲ့ပြီးသည့်တိုင်အလှူဒါနမျိုးမျိုးတို့ကိုပြုခဲ့သည့်ပြင်အစင်မပြတ်ဝိဖြူစင်ကြဲကိုယ်တော်ဝိစင်ခြင်းစိတ်ပရိကြီးတကုံးကိုလည်းလေပင်း၌ဆွဲထားခြင်းဝါတွင်ဝါပမယွင်းရှေ့ရလပြည့်လွယ်တို့၌ဥပုတ်တရင်စောက်တည်ခြင်းအဆရှိသောအမှုတို့ကိုလူများမြင်လောက်အောင်ပြုလုပ်သည့်ဖြစ်တိတ်ခါဓမ္မတိနှင့်ပြည့်စုံသောပုဂ္ဂိုလ်ကြီးတဦးဖြစ်သည်ဟုအိမ်နီးပါးချင်းတို့ကမှတ်ထင်ကြရသည်မှန်တို့လေစင်စင်နိုင်မှုကအကြီးအကျယ်တခုခုချင်းဓမြတိုက်ချင်းလှုပ်ရချင်းအဆရှိသောအမှုမျိုးဖြစ်ပေါ်သည့်ခါတိုင်းဦးမင်းဟန်အကြံပေးညံပေးဖြစ်ဝေစုကြီးစားယူလေရှိသောလူကြီးတယောက်ဖြစ်ပြီတို့ရတွင်ဦးမင်းဟန်သည်ယင်းအမှုမျိုးကိုကိုယ်တိုင်ပြုလုပ်မိဝေးစွာလူဆိုးသူဆိုးတို့သူ၏အိမ်တို့ဝင်ထမ်းကြသည်ကိုပင်မိသူတို့တယောက်များမြင်ဖူးသည့်မရှိသည့်ပြင်ညာစင်မပြက်ကြီးစီတဝေဝေဖြစ်အာယုံတတိတန်အောင်အမျှပေးဝေခြင်းမေတ္တာပို့ခြင်းအဆရှိသည့်တို့ကိုသာလျှင်အတန်ကျဲစွာဖြစ်ရွတ်ဖက်တရဆယ်လက်ရှိပြီတို့ရတွင်ခက်ခဲနံနေသောတိုက်ခိုက်မှုခိုးဝှက်မှုလူရဲ့မူတော်နိုင်မူကဦးမင်းဟန်သည်မိမိအကြာအမြင်ဗဟုသုတနှင့်ထိုးထွင်းဉာဏ်ကိုအသုံးပြုလျက်အကြံပေးဉာဏ်ပေးပြုရုံများနှင့်ကိစ္စပြီးစေလျက်အတွက်ကြငွေတို့ကိုသာလျှင်ဝေစုဖြစ်တောင်းယူလေးရှိလေသည်လူဆိုးတို့အနေနဲ့လည်းမိမိတို့ရရှိကြသောငွေကြေးများကိုလှုပ်ဝဲ၍လည်းမပြောဝင်ပုံဆောင်လည်းမနေဝင်ကြကြေအချောင်းကိုဆိုတော့ထိုကဲ့သို့မိမိအားတစ္ဆာဖောက်တူတို့အပေါ်၌ဦးမင်းဟန်သည်အခြားသောလူဆိုးတို့၏အကူအညီဖြင့်အသက်ဆုံးရှုံးအောင်စီရင်သက်သောကြောင့်ဖြစ်ပေသည်။အများသောလူတို့နှင့်တကွအစိုးရပလက်ရာရှိတို့သည်ယင်ဦးမင်းဟန်အားဂုံသရေရှိလူကြီးလူကောင်းတယောက်ဖြစ်သည်ဟု၍မှတ်ထင်ကြတော်လဲ။ဦးဆန်ရှာမှထိုသူ၏အချောင်းကိုရိပ်မိသိရှိပြီးဖြစ်သောကြောင့်တခုတော့ကြောင်၌ပိတ်မိစေရင်သာလျှင်ချောင်းမြောင်းလက်ရှိခဲ့လေသည်။ရန်ဖန်ရန်ခါခိုးဝှက်မှုတစ်ခုကို၎င်းတိုက်ခိုက်မှုတစ်ခုကို၎င်းလက်သေးများကိုဖမ်းမိသည့်အခါဤညာသည်ဦးမင်းဟန်ညာဖြစ်ကြောင်းကိုဦးဆန်ရှားသည်အသက်သီးခဲ့သည်မှန်တော်လဲလူဆိုးတို့သည်သူ၏အမိကိုထုတ်ဖော်ပြောကြားခြင်းမရှိသည့်ဖြစ်ဦးဆန်ရှားမှာတီးလျက်နှင့်ပင်ထင်ရှားအောင်မပြနိုင်သည့်ဖြစ်ချက်ကောင်းကိုသာစောင့်ဆိုင်လဲရှိနေခဲ့ရလေ၏ရင်ကဲ့သို့မိမိအားဦးဆန်ရှားကရိပ်မိသည့်ကြောင့်ကိုဦးမင်းဟန်သည်ဉာဏ်ပညာထက်မြတ်သူတစ်ယောက်ဖြစ်သည့်အတိုင်းသိရှိလျကဦးဆန်ရှားနှင့်ရံဖန်ရံကတွေ့ကြုံမိသည့်ခါတိုင်းဦးမင်းဟန်ကပြောရင်လေတတ်နိုင်ကြတာပေါ့ကိုဆန်ရှားရဲ့ခမားကလည်းစုံတော့ပရင်ပါကျုပ်ကလည်းတခုပရင်ပါဘရင်အပေါ်မှာဘရင်ဆင့်ရမအခွင့်လာကြမှာကိုကိုဆန်ရှားရဲ့စတဲ့ပြစ်လောင်ပြောင်ကပြောဆိုခဲ့ဘူးလေဦးဆန်ရှားသည်အမှုအခင်းများပေါ်ပေါက်သည့်ခါတို့၌မိမိနှင့်တိုက်ဆိုင်သည်များတို့ကိုလိုက်လံဆုံထောက်သည့်အခါတလုံးတော်မျက်စိဖြင့်သာလျှင်လိုက်လံဆုံထောက်ခဲ့၍တလုံးတော်မျက်စိသည်ဦးမင်းဟန်အားအစင်မပြတ်စောင့်ကြည့်ကြည့်ရှုလျက်ရှိသည်ဟုဆိုထိုက်ပေသည်ဖြစ်ရာဦးမင်းဟန်သည်နှစ်လကျော်သုံးလခန့်မြတ်ရန်ကုန်မြို့ပေါ်တွင်ပျောက်ွယ်၍သွားသည့်ဖြစ်သောကြောင့်ဦးဆန်ရှားသည်ထိုသူ၏အကြောင်းကိုထောက်လန်းဆုံဆန်းလျက်ရှိနေခဲ့လေ၏
တနေ့တနိုင်ဦးမင်းဟန်ဒီကဝက်ကင်းရွာနေဖျားတရကဦးတုတ်ဘောဆိုသူကိုတတ်ပြီးလင်ဦးတုတ်ဘောအယောင်ဆောင်လျက်ဦးတုတ်ဘောရဲ့အမွေနဲ့များကိုစက်ခန့်သိမ်းပိုက်လက်ရှိကြောင်းနဲ့သတင်းရရှိလေ။ယင်းဦးတုတ်ဘောဆိုသူဒီအထက်မြမပြီးအေယာဝတီမြင့်ဤလက်ရဘက်ကန်း၌တည်ရှိသောရှိမကားရွာသားဇာတိဖြစ်ရာငယ်စဉ်ခါကအတော်အတန်ဆူးမိုက်ခဲ့သောလူတယောက်ဖြစ်၍ဥစ္စာသနာပြည့်စုံသောအမိအဖတို့၏နေအိမ်မှထွက်ခွာခဲ့ပြီးလင်အောက်ပြီးအောက်ရွာတို့လာရောက်နေထိုင်ခဲ့သောသူတယောက်ဖြစ်လေသည်။ရင်းငယ်သို့မိဘရက်ရွာမှတိမ်းရှောင်နေထိုင်ရခြင်းအကြောင်းမှာမိမိရက်ရွာတွင်ကာလာသားလူပြိုတယောက်အားရီစာလှမှုနှင့်ပတ်သက်၍ဒေါရလျောက်လက်ရောက်မှုကျူးလွန်မိသည့်တွင်ထိုသူမှာတေမီမသိရှင်မီမသိခင်မောင်တုပ်ပေါ်မှရက်ရွာမှထွက်ခွာ၍လာခဲ့ခြင်းဖြစ်လေသည်။ရိုက်နိုင်ချင်းခံရတော်သူသည်တန်ရာပြောက်ကင်းသည့်ဖြင့်အသက်မဆုံးရှုံးသည့်အကြောင်းကိုတည်တင်းကြားသိရတော်လဲမောင်တုပ်ဘော်သည်မိမိအမချစ်ကြိုက်သည့်မိမထံမျက်နာမပြလို့ဒီလဲတကြောင်မိမိနှကိုတဘောမှလည်းမိမိချက်မြောက်ရာဌာနဟူ၍ဆွဲလန်းခြင်းမရှိဘဲရောက်ရာရက်၌ပျော်ပိုက်တတ်သည့်လဲတကြောင်ကြောင့်အထက်ရဲရွာသို့ပြန်လဲသွားရောက်ခြင်းမရှိဘဲရင်းကဝက်ကင်းရွာ၌ပင်ဆက်လက်နေထိုင်ခဲ့လေ၏နောက်ဆုံးနိုင်မောင်တုပ်ဘော်သည်ကိုအပ်ကင်းရွာ၌ပင်အိမ်ထောင်ကြလဲစီးပွားဥစ္စာတော်တန်ဖြစ်ထွန်း၍ဖျားတရားကဥတုပ်ဘော်ဟူသောလူကြီးလူကောင်းတယောက်အဖြစ်သူတိုင်းရောက်ခဲ့လျာရှိမကားရွာ၌ရှိသောဆွေမျိုးညာသည့်အမိအဖတို့ထံသို့ရံပန်ရံခါဆာလောက်သာပေးပြီးလင်လူကိုယ်တိုင်မူကားတစ်ခါတစ်ခေါက်မြပင်သွားရောက်ဖူးသည်မရှိချေတနေ့တနိုင်ဥတုံဘော်ဒီရှိမကားရွာ၌အမိအဖများတည်ဆုံးသည့်ဖြင့်ကြံရှိရသောလေယာချောင်းမြေအမွေအနှစ်ပစ္စည်းအရရတို့ကိုဆက်ခံသိမ့်ပိုက်ရန်လာရောက်ပါမိအကြောင်းနှင့်ဆွေမျိုးများထံမှစာရရှိသည့်ဖြင့်ဥတုံဘော်ဒီနှစ်ပေါင်း20ကျော်30ခန့်မြမတ်သွားရောက်ခဲ့ဘူးသောမိမိ၏ရဲရွာသို့သွားရောက်ရန်ပြင်ဆင်လေ၏ထိုအခါယင်းအကြောင်းများကိုဦးမင်းဟန်ဒီတဆုံတစ်ခုတော်နည်းဖြင့်သိရှိလျာကအလွန်တရာရဲဝင့်စွန်စားသောအကြံတစ်ခုကိုပြုလေ၏ဦးမင်းဟန်ဒီအထက်မြန်မာပြည်သို့ဥတုပ်ဘောလိုက်သွားသောရထားတစ်စင်းနှင့်စီးနင်းလိုက်ပါလာခဲ့လျာဤတွင်ဥတုပ်ဘောသည်မိမိရွာတို့မရောက်မီပျောက်ချင်းမလပျောက်သွားခဲ့ပြီးမကြာမီဦးမင်းဟန်ဒီဥတုပ်ဘောဖြစ်ဖြစ်အမွေအနှစ်များကိုဆက်ခံသိမ့်ပိုက်ခဲ့လေ၏ဦးတုပ်ဘောမှာသူ၏ရဲရွာသို့ပြန်လည်သွားရောက်ခြင်းမရှိဒီမှာနှစ်ပေါင်းများစွာကြာခဲ့ပြီဖြစ်၍ယင်းအားမြင်ဖူးသူတို့မှာကြီးရင်သောရွယ်တို့တန်ရောက်ပြီဖြစ်သည့်ပြင်ပလိတ်ယောဂါကလည်းအထူးသဖြင့်နှိပ်စက်သောကြေးရွာတစ်ခုဖြစ်လျာကအနှဲငယ်များသောဆွေမျိုးညာသည့်တို့သာလျှင်ကြံရှိခဲ့လေ၏ဦးမင်းဟန်ဒီယင်းအကြောင်းများကိုသင်ကိုသိရှိပြီးဖြစ်သည့်ပြင်အရွယ်မှာလည်းမသိမရင်ပင်အလုံးအရက်အသားရင်မှာလည်းများစွာမကွာခြားသည့်ဖြစ်သောကြောင့်ဦးတုပ်ဘောဖြစ်ဖြစ်ဟန်ဆောင်ရန်ရဲဝင်းစွာကြံစည်ခဲ့ခြင်းဖြစ်လေသည်အလွန်တရာပါးနက်ဖြစ်လက်သောသူတယောက်ဖြစ်သည့်ဖြင့်သူတစ်ပါးကတခွန်းဟားလိုက်လျင်ပြောမိစကားကိုစေခွန်းများကြိုတင်၍သိမြင်နိုင်သောသူတယောက်ဖြစ်လျာကဦးမင်းဟန်ဒီမိမိအားစစ်စစ်မင်းမြန်းသူအပေါင်းတို့အားအရေးအကဲနှင့်စကားအသွားလာတို့ကိုကြည်၍တွက်လက်စာပြေဆိုနိုင်သောကြောင့်လူအလုံးတို့ကမကြမီတွင်တွင်မိမိအပေါ်၌သင်္ကန်းမကင်းသောစိတ်အလင်းမဖြစ်ပေါ်စေဘဲကြည်နက်လောက်အောင်ပြေဆိုနိုင်ခဲ့လေ၏ဦးမင်းဟန်ဒီဦးတုပ်ဘောဖြစ်ဖြစ်လက်ခံရရှိသောအမွေအနှစ်တို့နှင့်ငွေသားသည်ဟူသောပစ္စည်းအနှဲငယ်များသာလင်ပါရှိ၍များစွာသောပစ္စည်းတို့မှာလေယာချောင်းမြေအင်းချင်းရရှိအစရှိသည့်ပစ္စည်းများသာဖြစ်လျာဦးမင်းဟန်၏အကြံမှာယင်းပစ္စည်းများကိုထုခွဲရောင်းချပြီးလင်ရှိမကားရွာမှထွက်ခွာခဲ့ရန်ဖြစ်လေသည်တို့ရတွင်လေယာချောင်းမြေအစရှိသည့်ပစ္စည်းမျိုးတို့မှာအလင်းစလိုရောင်းလို့သည့်အခါ၌ပေါရပေါကဲနှုံးဖြင့်ရောင်းချရန်ခင်းလှသည့်ဖြစ်ရာအကယ်၍အစမတန်နေသောအဖိုးနှုံးဖြင့်ရောင်းချခဲ့ပါလင်လေမိမိအပေါ်၌တင်ကံမကင်းဖြစ်စေဖို့အကြောင်းကိုစိုးရိမ်ရသေးသည့်ဖြစ်သောကြောင့်ဦးမင်းဟန်ဒီနှစ်လကျော်သုံးလနီးပါးစောင့်ဆိုင်း၍ပစ္စည်းများကိုထုခွဲရောင်းချလက်ရှိလေ၏ရင်းကဲသို့ရှိနေစဉ်ကဝက်ကွင်းရာ၌ဥတုဘောနှင့်တီကျွမ်းခဲ့ပူသောဥဒာရဲမိရှိမိတ်ဆွေတယောက်တီရှိမကားရွာသို့ဥတုဘောဆက်ရောက်သည်ဟုတတင်းကြားသည်ဖြင့်ဥတုဘောနှင့်တွေ့ဆုံရန်နေအိမ်သို့လာရောက်လည်ပဲလျာဥဒာရဲသည်အိမ်တွင်းသို့ရောက်၍ဦးမင်းဟန်နှင့်မျက်နှာချင်းဆိုင်မိသည့်နောက်တစ်ပြန်နှင့်ဦးမင်းဟန်သည်မိမိအလိန်ပေါ်ချပြီးတကားဟုသိရှိလင်သိရှိခြင်းတသက်ပတ်လုံးမကောင်းသောနီးလန်း၌အတုံးချလာခဲ့သောမိမိလျင်မြတ်ထက်မြတ်သည့်ဉာဏ်ဖြင့်ဆင်ခြင်လိုက်ရာငါ၏အသက်တော်၎င်းထိုသူ၏အသက်တော်၎င်းတယောက်ယောက်ဖြုတ်ရမည်ဖြစ်သောကိစ္စပေသည်ဟုသိရှိလေ
ဤကဲ့သို့ကိစ္စမျိုးပေါ်ပေါက်သည့်ခါတို့၌ဥမေဟန်သည်မိကဲ့သို့ပြုလို့ရမည်ကိုဆုံးဖြတ်ရန်နှောင့်နှေးကြံ့ကြာခြင်းမရှိသောသူတစ်ယောက်ဖြစ်လျာဥသာရဲကိုမြင်လင်မြင်ချင်းညာလှိုင်း၍ရမည်လူတစ်ယောက်မဟုတ်ကြောင်းကိုသိပြီးဖြစ်သည့်တိုင်မိမိကိုယ်ကိုဥသို့ဘောဖြစ်သည်ဟု၍အလင်းမပြောပဲမိမိမှာဥသို့ဘော၏မိတ်ဆွေဧည့်သည်များဖြစ်ကြောင်းဥသို့ဘောမှလည်းအပြင်းတို့ထွက်သွားသည့်ဖြစ်မကြာမီပြန်လာမည်ဖြစ်ကြောင်းနှင့်ပြောဆို၍နေရာထိုင်ခင်းများပေးလိမ့်ဥသာရဲသည်ဥမင်းဟံကိုမြင်ဆခါ၌ထိတ်လန့်၍သွားတော်လေဥမင်းဟံကဧည့်သည်ဖြစ်သည့်အကြောင်းကိုပြောပြတော်ခါအံ့ဩချင်းပျောက်ကင်း၍တင်ဖြူပေါ်၌ထိုင်ကစောင့်ဆိုင်လဲရှိလေ၏ထိုအခါဥမင်းဟံသည်ဥပေတံမြင်နှင့်အခန်းတွင်းသို့ဝင်သွား၍လေးလံခိုင်မာလှသောဇာဝီတုတ်ကြီးနှင့်နှောင့်မရုတ်တရက်ဥကောင်းကိုရိုက်လိုက်ရာဥသာရဲမှတစ်ချက်မျှဩဟစ်ခြင်းညှဉ်းညွတ်ခြင်းမပြုနိုင်ပေပွေချင်းပြီးတည်ဆုံသွားလေ၏အလောင်းကိုဖုံးပြီး၍သွေးဆက်များကိုတုတ်တင်ခြင်းလူချေသိသည့်ခါ၌အလောင်းကိုမြစ်စိတ်သို့ဆောင်ခြင်းပြီးလင်အုတ်ခဲဆွဲ၍ညစ်ထဲသို့ပြစ်ချခြင်းအဆရှိသည့်အလုပ်မျိုးတို့မှာဦးမင်းဟန်၌ပြုရဖန်များလာပြီဖြစ်သောကြောင့်များစွာခင်းလှသည်မဟုတ်ပေရင်းကဲ့သို့ဥသာရဲကိုအလောင်းနှင့်တကွဖျောက်ဖျက်ပြီးနောက်အချို့သောရွာသူရွာသားတို့ကဥသာရဲသည်ဥတုဘောအင်တို့အလေသွားရောက်သည့်ညမှစ၍ပျောက်ချင်းမလားပျောက်၍သွားသည်ဟုပြောဆိုညာတော်လေဥမင်းဟန်သည်အကယ်၍ထွက်ပြေးသိမ်းချောင်နေခဲ့ပါကမိမိတက်သည်ဟု၍အသက်ပင်ဆွဆွဲရန်ရှိသည့်ပြင်လေယာချောင်းမြင်တို့ကိုရောင်းချသည့်ကိစ္စမှလည်းမပြီးမြောက်သေးသည့်ဖြစ်သောကြောင့်ထွက်ပြေးသိမ်းချောင်ခြင်းမပြုဘဲမိမိအိမ်သို့ဥသာရဲသည်မိသည့်ခါကားများမလာရောက်ဖူးချောင်းနှင့်တင်းမှစွာညှင်းဆိုလျက်ရှိလေ၏ကျွန်တော်သည်မိတ်ဆွေဥဆန်ရှားနှင့်ရန်ကုန်မြို့၌အတူတကွနေထိုင်ခဲ့ကြရမှာအလုံးမအားလက်ခွင့်ယူ၍ကျွန်တော်၏မိဘရထံဖြစ်သောရွှေဘူတောင်လက်မကြီးတုံရွာတွင်ခေတ္တနေထိုင်လျက်ရှိစဉ်ဦးဆန်ရှားသည်ကိစ္စတစ်ခုနှင့်မန္တလေးမြို့သို့ရောက်ခဲ့ရာတွင်ကျွန်တော်နေထိုင်ရာမကြီးတုံရွာသို့လည်းတညအိမ်များလာရောက်လည်ပတ်ခဲ့လေ၏ကျွန်တော်နေထိုင်လျက်ရှိသောအိမ်သည်ရွာ၏အပြင်၌တည်ရှိ၍ညချမ်းခါ၌လှဲဖြစ်သွားလာသောခရီးတဲတို့သည်အိမ်ရှိ၌ရှိသောတစ်ပင်ကြီးများအောက်၌လှဲစကန်းချပြီးလင်တောင်တူတောင်သားတို့ဘာဝမိမိတို့ရဲ့ရွာ၌ဖြစ်ဖြစ်သောတည်ရင်ထူးဆန်းတို့ကိုတယောက်တစ်လှည့်မိဖို့နီး၌ဝိုင်းဖွဲ့ကပြောဆိုလေရှိကြကုန်၏ထိုည၌ကျွန်တော်နှင့်ဦးဆန်ရှားတို့သည်အိမ်မပြောနိုင်ကြသည့်ဖြစ်၍ဝင်းပြင်တို့ထွက်လာကြပြီလင်မိဖို့၌လူဝိုင်းကိုမြင်သည်နှင့်ဦးဆန်ရှားသည်မိမိမရောက်ဘူးတော့ရ၌ဘဟုသူတကိုရှာမိစုဆောင်ရန်ဝါသနာရှိသည့်တိုင်လက်ဖက်ဝိုင်းတို့ဝင်ပြီလင်ခရီးသည်တို့ပြောစကားများကိုဝင်ရောက်နားထောင်ကြလေ၏ထိုအခါ၌တယောက်တော်ခရီးသည်သည်ရှိမကားရွာ၌ဦးတုတ်ဘောဆိုသူ၏အကြောင်းကိုပြောဆိုလျက်ရှိရာရင်ဥတုတ်ဘော်ဒီငယ်စင်တောင်ကြီးကအောက်ပြီးအောက်ရွာတို့ထွက်ခွာသွားရောက်ကြောင်းနှစ်ပေါင်း30ခန့်တွင်တစ်ခါတစ်ခေါင်းမြလာရောက်ခြင်းမရှိဘဲဥမင်းမဆွမ်းရှိသူမိဘများတေဆုံးသည့်အခါမှလာရောက်ရဲ့အမွေနှင့်များကိုဆက်ခံသိမ့်ပိုက်ကြောင်းအထက်သားပင်ဖြစ်တော်လေအောက်မြို့ကျေးရွာ၌ကြီးပြင်းခဲ့ရ၍အိမ်ထောင်ကျခဲ့သည့်ဖြစ်သောကြောင့်တာမယားထံပြန်၍အမွေနှင့်ရသည့်လေမြေတို့ကိုထုခွဲရောင်းချလျက်ရှိကြောင်းထို့ပြင်ထူဆန်းသောအချင်းရတခုမှာဥသာရဲမိရှိမိမိတို့ရွာသားတယောက်မှာဥတုတ်ဘော၏အိမ်သို့တညတော်ခါ၌သွားရောက်လည်ပဲရာတွင်ပျောက်ချင်းမလားပျောက်ဆုံး၍သွားကြောင်းများဖြင့်ပြောဆိုလည်းရှိလေ၏ဥဆန်ရှာမှာပထမ၌ထူထူပြောသောစကားများကိုအာယုံမဆိုင်တစ်ချက်စိုက်တစ်ချက်နှင့်ခရီးသည်တီတီတို့၏ရုပ်လက္ခဏာများကိုတယောက်စီအကဲခဲလည်းရှိရာလူတယောက်ပျောက်ဆုံးသည်ဟုကြားလိုက်ရသည်နိုင်မူအမဲလိုက်ခွေသည်ယုံအနှံ့ရသောခါ၌ရှေ့သို့သူကနောက်ဆုတ်ကဖြစ်လူလာခက်လက်ရှိနေပြီးတကယ်သို့၎င်းဒုံမြင့်သည်တာပတ်ကွင်းကိုမြင်သောခါ၌နှစ်ရွက်ဆွင့်ကလေထောင်ကဖြစ်ကနာမငိန်ရှိနေပြီးတကယ်သို့၎င်းဥဆန်ရှာမှလည်းထိုင်းမိုင်းပြင်းရသောအမူအရာတို့သည်တခဏချင်းတွင်ပျောက်ကင်းသွား၍ရင်းဤထက်မြက်ဆူးရှသောမျက်လုံးတို့သည်အာယုံဆူးဆိုက်သည့်ခါ၌ဖြစ်ပေါ်မြဲတိုင်းမိဖို့၏အလင်း၌အယောင်တပြက်ပြက်ထွက်လာခဲ့လေ၏ထိုအခါဦးဆန်ရှားသည်ဆေးအိမ်မှဆေးအနှဲငယ်ကိုယူ၍ဆေးတံ၌ထည့်ရင်နေပါဦးဗျာဥတုတ်ဘောဆိုတဲ့လူကြီးရောက်လာတာဘလောက်ကြာပြီလဲနှစ်လခွဲသုံးလလောက်ရှိမှတ်ပါဗျာဥတုတ်ဘောရဲ့လူပုံလူပန်းပြောစမ်းဗျာအသားညူညူမပိန်မဝအရက်ခက်မြင့်မြင့်မျက်လုံးနဲ့နဲ့ပြူတယ်အသက်ကောဗျာ40ကျော်50သွင်းလောက်ရှိတယ်မှတ်တယ်နှုတ်နေစမ်းပါဦးဗျာဥတုတ်ဘောကသူ့ရွာသူမရောက်တာအနည်း20 30နေပါရှိပြီဆိုဟုတ်ကဲ့ဒါဖြင့်သူ့ကိုဘယ်သူမှတ်မိကြသလဲ
ငယ်ငယ်ကမြင်ဖူးတဲ့လူများတချို့တည်းရှိကြသေးတာဗောဗျာ No သူတို့ကဟုတ်တယ်တဲ့လားတယောက်နှစ်ယောက်ကတော့စမ်းသပ်ပြီးမေးမြန်းကြည့်ကြသေးတယ်မေးမြန်းကြည့်တော့လေရွာကအကြောင်းတွေကိုသူကတွတ်တွတ်လက်လက်ပြန်ပြောနိုင်တယ်ဆိုပါလားဗျာဒါထက်ကြောက်တစ်ခုမေးစမ်းပြစီဗျာခမားဥတုပ်ဘုံကိုတည်တည်ချာချာကြည့်မိရလားကြည့်မိပါတော့ဗျာမလာဘူးတဲ့လူတယောက်ပေါ်လာတယ်ဆိုတော့တရွာလုံးဝိုင်းမိကြည့်ကြတာဗောဗျာနေပါဦးဒါဖြစ်စကားပြောတဲ့ခါမှာနှကန်းကိုမကြမကြရှာနဲ့ရက်တက်တယ်မဟုတ်လား။အော်ဟုတ်တယ်ဗျို့မြင်မိတယ်။ဦးဆန်ရှာဒီရုတ်တရက်အလွန်ဆက်အားထက်တန်လာသောမူရာဖြစ်။ရီလိုက်တဲ့ခါမှာညာဘက်ကအထက်သွားမှတတက်ကလေးပါတယ်မဟုတ်လား။မြင်မိတယ်မှတ်တယ်ဗျို့။နေအောင်ဗျပျောက်သွားတဲ့လူကဘသူ။ဥဒရဲတယ်ဗျ။အဲ့ဒီဥဒရဲဟာဥတုပ်ဘောရောက်စားကသူ့အိမ်သွားလေသလား။မဟုတ်ဘူးဗျ။ဥတုပ်ဘောရောက်တာက3လလောက်ရှိပြီသူအလဲသွားတာကတနေ့ကမှဒီလူကလာလေနေကြလားမဟုတ်ဘူးဗျမိုးကုတ်ကိုကြောက်ဝဲတက်နေလို့အဲ့ဒီနေ့ကမှရွာပြန်ရောက်တယ်အော်မိုးကုတ်ကကြောက်တွေကိုဝယ်ပြီးအောက်ပြီးအောက်ရွာလဲရောက်နေမှတည်းဟုတ်ကဲ့ကြောက်ကုံရောကျွဲရောနွားရောအောက်ပြီးအောက်ရွာချပြီးရွာစင်လျှောက်ရောက်နေလူတယောက်ပေါ့ဗျာအောက်ပြီးစင်းတဲ့ခါမှကဝက်ကင်းရွာရောက်လို့ဥတုပ်ဘောနဲ့လည်းတွေ့ခဲ့ဘူးတဲ့ဟုတ်စားတွေးခဲ့ဘူးဆိုထင်ပါရဲ့ဗျာဦးဆန်ရှာဒီထန်ရမရုတ်တက်ထား၍ကားအင်ကိုသိမ့်မောင်းဒီရွာထဲမှာလှဲကောင်းနွားကောင်းများမရှိဘူးလားဗျာဘာလုံးမလို့လဲဗျာကျုပ်ရှိမကားကိုသွားချင်တယ်ရှိမကားသွားချင်လို့ရှိရင်မနဲ့ဆောဆောရထားနဲ့ပေါက်ကံဘူတာကိုလိုက်ပြီးပေါက်ကံကမှလှဲနဲ့သွားတာဗောခမားပြောသလိုသွားရင်ဘယ်အချိန်ရောက်မလဲမုံမတဲ့ခင်ရှိမကားကိုရောက်ပါတယ်အခုဒီကတခါလေလှဲနဲ့သွားရင်ကိုမိုးလင်းလောက်ရောက်မှာပေါ့။ကဲစကားမများနဲ့လှဲတာရှာပြီးတော့ကိုသိမ်းမောင်းထို့ခါကျွန်တော်ဒီဥဆန်ရှာရဲ့တဘောကိုတည်တည်ဖြစ်၍ညရွင်ချင်းလှဲရှာ၍ငားပြီးလင်ရှိန်မကားရွာတို့ထွက်လာခဲ့ကြရာရခင်ကခီးတယ်လဲကျွန်တော်တို့နဲ့တူလိုက်ပါလာခဲ့လိမ့်။အာယုန်တက်အချိန်ခန့်၌ကျွန်တော်တို့ဒီရှိန်မကားရွာနဲ့အတော်အတန်နီးကပ်၍လာခဲ့ရာအာယုန်တက်ခါနီးပေါက်လာတဲ့သောလေကလေးဒီတဖြူဖြူတိုက်ခက်လဲရှိရမှတဖြည်းဖြည်းပြင်း၍ပြင်း၍လာခဲ့ရာမိုးလင်းသည်ဖြင့်ရွာတို့ချင်းကမိသည့်အခါမိုးသိန်းတို့သည်အထက်ကောင်းငယ်၌စနေတောင်းရမအင်္ဂါတောင်းရသို့လှင်မြန်စွာဖြတ်တန်းပြေးလွှားလျက်လေညင်းကလေးသည်လည်းမုန်တိုင်းဖြစ်သောတိုင်းရောက်ခဲ့လေ။ရွာတွင်းတို့ဆိုက်ရောက်ကြတော့ကရွာသူရွာသားတို့သည်နှစ်နှစ်ဆော့ဆော့ချိန်၌လေမုန်တိုင်းဆင်လက်ရှိနေသည်ဖြင့်အိမ်ရာမှမထကြသေးပဲရှိနေကြသည်ဖြင့်အိမ်တို့မှတကားပိတ်လျက်လမ်းများပေါ်၌လည်းလှင်မြန်စွာရွေ့လျားလှုပ်ရှားလျက်ရှိသောမြူဖုံကလေးများမှသာပါအခြားလူသွားလူလာတို့မရှိခဲ့ကြ။ရွာတွင်းတို့ရောက်ရင်ကျွန်တော်တို့ဒီဥတုပ်ဘောဤအိမ်တို့လှဲကိုမောင်းစီရာအခြားသောအိမ်များမှာအိမ်တကားပိတ်လျက်ဥတုပ်ဘောဤအိမ်တစ်ခုသေးသာလျှင်တကားပွင့်ရနေသည်ကိုတွေ့ရှိရလိမ့်။ဥတုပ်ဘောဤအိမ်မှာမြစ်စိမ့်နှင့်များစွာမဝေးကွာသည့်ဖြစ်၍ကျွန်တော်တို့နှင့်တူပါလာသောခီးတဲ့သည်အိမ်တွင်းတို့ဝင်၍ဥတုပ်ဘောရှိပါသလားဟုမေးမြန်းလျက်ကျွန်တော်နှင့်ဥဆန်ရှာတို့ဒီမူအိမ်ရှိမှရက်လက်ရှိစဉ်ဥဆန်ရှာသည်မြစ်စိမ့်ဖတ်တို့မျှော်ကြည့်နေရမှရုတ်တရက်ကျွန်တော်၏လက်ကိုဂိုင်ဆွဲခေါ်ခြင်းနှင့်ကန္နာဘတ်တို့လှင်မြန်စွာလျှောက်တော်လိမ့်။လှေစိမ့်၌ကလူတစ်ယောက်သည်ပြာကြီးပြာရာရှိသောမူရာနှင့်တံပံတစ်စင်းကိုရွက်တိုင်ထူလျက်ရှိရာကျွန်တော်တို့လာဒီကိုမြင်သောအခါရှေးကားထပ်ပင်တိုး၍အလင်လိုသောမူရာနှင့်ရွက်ထူလျက်ရှိလိမ့်။လေဒီအဟုန်ပြင်းထန်စွာတိုက်ခတ်လျက်ရှိသည့်ဖြစ်သောကြောင့်မြစ်တစ်ခုလုံးလှိုင်းလုံးကြီးများသည့်ဖွေးဖွေးဖြူလျက်ကံပါဆက်တို့လည်းစူညံစွာရိုက်ခတ်လျက်ရှိရာထိုသူသည်ရွက်တိုင်ကိုစိုက်ထူမိသည့်နှင့်တပြန်နှင့်ရွက်တီဆုပ်ပြဲ့၍ပါရွားတော်မီကဲ့သို့ပြင်းထန်စွာလှုပ်ရှားလျက်တံမှန်သည်လည်းပဲ့၌ချီထားသောကျိုးကိုပြက်စီတော်မီလားအဟုန်ပြင်းစွာယုံလျက်ရှိလေ။ဦးဆန်ရှာသည်ထိုအချင်းရာကိုမြင်သောအခါရေစိတ်တို့လှင်မြန်စွာပြေးစင်းခဲ့လျာတံပံအနီးတို့ရောက်သည့်နှင့်တပြန်နှင့်ထိုသူသည်တံပံ၌ခြေထားသောကျိုးကိုဓားနှင့်ခုတ်၍ဖျက်လိုက်ရာတံပံသည်လုံမင်းစွာပြင်းထန်သောလေအဟုန်ကြောင့်ရွက်ကျိုးကိုများတောင့်၍မရဘဲဂိတ်ဖွင့်၍လွတ်လိုက်သောဒုံမြင့်ကဲ့သို့တဟုန်နှင့်ထိုး၍တက်သွားလေ။ကျွန်တော်နှင့်ဦးဆန်ရှာတို့မှထိုသူ၏အမှုရာကိုကမ်းမှငီးမောကကြည့်နေရကြသည်ဖြစ်ရာထိုသူသည်ဦးဆန်ရှာရှိရာတို့လှည့်၍ပြောင်းလောင်ရင်မောပြီးလင်ပဲ့မှကန်၍တံမှန်ကိုမြည်အချားဘက်ကန်းသို့ပဲ့ပေသည်ဖြင့်တံမှန်ကလေးသည်မိမိထက်အဆများစွာမြင်မှထွားချိုင်းသောလှိုင်းလုံးကြီးများကိုဖြတ်ကျော်လက်စာဖို့မိရထားအဟုန်ဖြင့်မြစ်ကိုဖြတ်တန်းလဲရှိလိမ့်
lê đi biến đi chợ biến huyện là biến lý cả tạm mang lê đi y lái mà thu lái thu lái mà hồ lái sa đi phe phe tan cú chỗ lê xí lý à y lái bị mà lụt lên thu lái nè nê lê ăn thu lái mà lụt biến lên hồ lái nè miêu lê ăn sa đi phe thiên miêu ya đi phe tổ cháu u sản xá đi biến lên âm u cái sa của tơ miêu bé thu du đuôi số yên mà cái nè âm u ya nè xí nè cái lý thu trên này cả miếng xe đồ lùn này người giao là giá thì phi duy như cái này sử dụng vài phe cả tạm mang lấy của chị cho lại he toa bị he he nếp bị hạ he càng khó lụ tiêu hết thì được cả sao thì phi sử nhận ra hết ở biểu số này chỉ cho lại lady ta hôm nay biến là ra tay nhà mà ta chết này sau như sao đã đập bố tu đã biến thành nội sinh phi ta chết tay cái lại biến nhà ta chết đó lì biến mà thằng la lì biến tổ cháu ta mang lady sau như mau đoạt lì à công bố mà lùi nhà đi hết toa bị hạ đi được khả mà hu ta nhìn đi nhà thế ô hết lại trả lì thu khả mà dễ dọa ta đồ đi ta mang bố này mi tu lại bà toa mi tu ta mang phía cháu ngô à tí tí thêm nhìn chá bí chá lì à tí áo đó đủ gà ta mang này cú tỏa đó đủ mà à chá đùm hậu ưu tô bố phía cháu ưu tô bố mà nâng nà tay số số thá yu lãn sao ta cháu dân ni mà nâng này lê kà nà đuổi lãn sao nì à mà mi tí xây cú nì mà tí ta mang này dấu trẻ cú tỏa cháu nhà nè phía ô xù lì nhi lệ này mù ga tam mang ngồi lạc ao tam mang nên lại bà to to lưu ngồi lạc ao à xa nam nhà mà miền nhà bé lái lông chỉ đôi phơi phơi phía đó thấy miếng lụa đà lên tuy miền cha cha lấy lê đi lê à hồng yêu yêu chỉ mới chỉ bé biến thành xóa sạch lại tay khay lại là biển nhà ta sống theo đó đủ miếng toa yêu kế sẽ chính ngầm quên bé cán bộ mà sang ngắm nên khen miếng sẽ đang chỉ chú cha bị não thô lưu xử lý nên nó đi đi biến toa cha cũng chúng nó đôi khi lên này đủ lại bà là cái đó khai gì để đi lên, u đồ bỏ nên mà tuyệt phe, chúng nó đôi à, mimi này đủ lại bà để coi nhé, phải trả đi à, u sinh xả mà, y âm hồn này bắt tay với, xem chừng là để đi lắc nè, xem mà cái gió mà thoát khỏi nhà sanh mà chỉ về, thâu đôi khi anh đủ hoa miêu hoa đà để coi nhà nhé, lại bà thoát cái đi. U sản xá đi, mình mình thông sản đài, à mù ở trong này xa lên dưới, cho nó này tài mình biểu dụ chứ mà biểu dê bê, nâng nâng xa xa tạo yếp bí tập hiếp, là phê chán ngoài này, thay anh chá đi khả mạ. Tạm bà này thuật tỏa đầy lưu gù, nâng mê rô khả mạ cháu phù mạ bộ cổ tây máu. U tục bộ xù đầm hậu là bia. Bê gà u tục bộ dàm lê bia, châu đô mê xùy dì u mê hẳn bộ. Bia, xe ngô à khả mạ khả nạ khả nạ biểu nì đề u mê hẳn là bia. À xế bộ bia. Đi lưu ngô quên nì thà, nà là tông là lào xì thoa lù, bè mẹ yào nì bà lì mà lè lù, châu lè tà đê nà xuyên bì nì đông, mà thê nè yết khu mà lạ bì tùy à rì bìa. Châu gà đi lào vui vui chà xà lì mì lù mà thê mì vù bìa, lù dù thê mà, đi lào nè chê đê lù mìa, chà mìa chà phù chà lạ bìa. Đi đà khà bà mù lè bìu. Đi đà khà là, lên lè mù gà tà khu bìa, lù đà mù gà nà khu bìa. Lên lè mù gà ưu tàu bò yong sò mù mà thê. À xì bè bìa. Lưu tâm mù gà gò bìa. Ú tốt bò nè ú tà yè gò tâm mù bò bìa. Tù gà, giang gò mà nè bì mè, dùa xin tà xào mà, tà bè rì mìa dì xì lì rò, ú tốt bò xù đè lưu chàng chà rè khà mà, ú tốt bò yàng sàng bì tòa bò ạ chàng phì. À chàng phì tà tà, ú tốt bò gò tà nì nì nà tà. Tà bì, ú tốt bò phì nè, xì mù gà mà, à mùi gò chàng yù. Bìa xì đùi gò yàng nì rò, ú tốt bò xì gò miên phù đè, ú tà yè gà là bì lì. Lê rô, tu lên bò mà xô lô, ú tà yê gù lê, à sông xin lại đà bò bìa. Dê dê sơ sơ chan lê chan vô nè lưu tèo bà bì bì bìa, chú tà nè mà tì mì, tì tà khá phì, dê bì nè kì xà chô xà bà bì bìa. Dê sơ tà mà rô, tu ở bìa bè xì mì lê bìa, dê bì nè kì xà chô bì xù đà zgà gà đô lê, hô chì mà hô mè lưu tèo bìa. Mà hô lê bà khăn nàng bà mì lê bìa, chân nô rô mìa xì ao tuyên, lưu yô tà mà yô, nè tòa rà mìa lạy đà lô gà bì. Mà lâu nè cô tìm màu gì? Ở trên khá lê, nhà sĩ áo tuyển mì thế bà giá tự lô lô nè, tốt đôi chà rô, để khá bà mì bò là bù im hậu là. Đi đi khá rô khám nhá lù mà bò này nô bà vù. Mà lâu nè cô tìm màu gì? Đi lù gà em đã ạ tạp bình nè lù, cho phía tù lão ngùm nhà sĩ nè miền mà, tì bì lô xích chà yà rô mà bè bìu. Đà phía khám nhá đi gà nè mà bình tì ưu bò lì. Tây yà lâu đó tì khám bà hông cô tì màu.
ထိုနေ့၌ကျွန်တော်တို့သည်ရှေမကားရွာ၌ဥဆန်ရှိုက်တဘောအလျောက်တရက်မြဆောင်းဆိုင်ရင်းရွာ၏အခြေအနေကိုလှည့်လည်ကြည့်ရှုကြရာရှေမကားရွာမှာလွန်ခဲ့သည့်ဆယ်နှစ်ကျော်ခန့်လောက်ကမြို့အုပ်ရုံးဆိုင်ခဲ့သည့်ဖြင့်ရှေမကားမျိုးဟူ၍အမီတွင်လည်းအတော်တန်စီကားခဲ့ညာတော်လေယခုခါ၌မူမြို့အုပ်ရုံးသည်ဝက်လက်မျိုးတို့ရွှေပြောင်းပြီးဖြစ်သောကြောင့်များစွာစီကားခြင်းမရှိဘဲမြေအိုးဆင့်အိုးများလောက်ကန်သည့်လုပ်ငန်းမှတပါအခြားကြီးကျယ်သည့်လုပ်ငန်းဟူ၍ပျော်ပါလောက်အောင်မရှိတော့ခြင်းရှိခါကစီကားခဲ့ဘူးသောဈေးများသည်လည်းကြီးနှစ်ဖုတ်ဖုတ်ရှိနေလဲကက်ယောဂတီလည်းမကြာခဏဖီစီးနှိပ်ဆက်ခြင်းကြောင့်အယောင်းဝယ်ရုတ်ရော့ခြင်းရွှေပြောင်းထွက်ခွာသွားကြသောရွာသားတို့မှလည်းအတော်ပင်များပြားသည့်ဖြစ်ခြင်းတို့ကြောင့်ခြောက်တွေ့ပြင်းကြီးဖွယ်ကောင်းသောရွာတရွာဖြစ်၍နေလေ၏ညနေခင်းအချိန်၌ကျွန်တော်နှင့်ဦးဆန်ရှာတို့သည်အရေးရှိကအကူအညီရစေခြင်းကရွာတကြီးအိမ်သို့သွားရောက်၍တကြီးနှင့်တွေ့ဆုံစကားပြောဆိုကြရာထိုသူမှာတောရွာတကြီးပင်ဖြစ်တော်လဲသတင်းစာမဂ္ဂဇင်းဖတ်ရှုခြင်း၌အလေးဝါသနာပါခဲ့သည်ဖြစ်၍ဦးဆန်ရှာမိကိုကြားဖို့တင်ဝမ်းမြောက်ဝမ်းသာခရီးဥကြုပြုပြီးအမှုနှင့်ပတ်သက်၍ဖြစ်စေမိသည့်ကိစ္စနှင့်ဖြစ်စေအကူအညီအလိုရှိပါကဝမ်းမြောက်စွာကူညီပါမိအကြောင်းနှင့်ပြောဆိုလေ၏ရင်ခဲတို့စကားပြောဆိုလဲရှိကြစဉ်ရွာသားတယောက်ဒီအိမ်ပေါ်သို့တက်လာ၍မြစ်စိမ့်၌အလောင်းတစ်ခုကိုတွေ့ရှိကြောင်းနှင့်တကြီးအားလာရောက်တန်တန်းလေ၏ထို့အခါတကြီးနှင့်တကွကျွန်တော်တို့အားလုံးဒီဥတုဘောဆိုသူ၏အလောင်းပီလောဟုကြည့်ရှုရန်ထိုသူနှင့်တူလိုက်ပါသွားကြလေ၏ရှေးမကားရွာအောင်တမိုင်ခန့်လောက်တွင်လူတစုတို့သည်တစုံတစ်ခုသောအရာဝတ္ထုကိုဝိုင်းရန်ကြည့်ရှုနေကြရာရွာတကြီးနှင့်ကျွန်တော်တို့သွားရောက်ကြတော့ခါလူစုသည်ရွှေ့ပေးကြလေ၏ကျွန်တော်တို့သည်ထိုလူများဖယ်ရှားသည့်ဖြင့်ထိုအရာဝတ္ထုကိုအနည်းတို့ချင်းကကြည့်ရှုကြရာအလောင်းတစ်ခုသည်တဲတောင်ပြင်ပေါ်၌ပတ်လက်လန်လျက်မျက်နှာ၌မူကားငါးများကိုက်ဟက်၍ထားသည့်ဖြင့်မမှန်မိတ်နိုင်လောက်အောင်ရှိနေကြရာအဝတ်အစားတို့မှလည်းအစိမ့်စိမ့်အမှားမှားဖြစ်လျက်အယောင်အသွေးမထင်ရှားပဲရှိနေလေ၏ဥကောင်းမှလည်းစပင်ဖားလျကြလက်ရှိရာအချို့သောရွာသားတို့ကဥတုပ်ဘော၏စပင်မှလည်းဤများလောက်ပင်ရှိသည်ဟုပြောဆိုကြလေ၏ရွာတကြီးလဲအလောင်းကိုမိတိနင်းနဲ့တွေ့ရှိသည်ဟုမေးမြန်းသည်ဖြင့်တန်ငါတတယောက်ကမိမိပိုင်နှင့်ညှိ၍ပါလာကြောင်းပြောလဲရှိစဉ်ဦးဆန်ရှာသည်အလောင်းကိုတေချာစွာကြည့်ရှုနေရမှအလောင်း၏နှကန်းကိုမှ၍အထက်သွားများကိုမြင်တည်နေတဲ့ပြန်နဲ့ရုံမားတန်ရကင်းသည့်အမူအရာနှင့်ရှိနေလေ၏အကြောင်းမူကားဦးမင်းဟံမှာအထက်သွားတွင်တဒတ်တစ်ခုပါရှိ၍ဤအလောင်း၌ကရင်းတဒတ်ပါတီကိုမတွေ့မမြင်ရသောကြောင့်ဖြစ်လေသည်ထိုအကြောင်းကိုရွာတကြီးအားပြောပြပြီးနောက်ကျွန်တော်တို့ဒီရွာတို့ပြန်လာကြမည်ဖြစ်ရာတကြီးကကျွန်တော်တို့အားမိမိနဲ့အတူတကွပြန်ကြပါမည်အကြောင်းနဲ့ပြောဆို၍ကျွန်တော်တို့အားတခဏမျှစောင့်ဆိုင်းရန်သားပြီးလင်အလောင်းကိုတုတ်တန်တို့စောင့်ကြည့်ကြရင်ရွာသားများအားထန်းစင်တစ်ခုကိုပြုတ်လို့စီရာရွာသားတို့လည်းအလောင်းတင်၍ဖြစ်ယုံမျှသာစင်တစ်ခုကိုလှင်မြန်စွာပြုတ်လို့ပြီးနောက်အလောင်းကိုစင်ပေါ်တို့တင်မြင်ပြုစေတွင်အလွန်တရာနှက်ကျင်လာသောအတန်ကြီးတစ်ခုသည်အတင်းနှလုံးသုံးလုံးပွဲရှိလောက်အောင်ဟဟပပရုတ်တရက်ရေမောလိုက်ဒီကိုကြားကြရလေ၏ထိုအတန်ကိုကြားရဒီနှစ်တပြန်နဲ့အလောင်းကိုချီမလက်ရှိသောရွာသားတို့သည်ရုတ်တရက်လွှတ်၍ချပြီးလင်ချက်သိန်းထကခေါင်းကြီးကဖြစ်တယောက်ဤမျက်နှာကိုတယောက်အံ့အားသင့်ကချီရှုလက်ရှိကြလေ၏ထိုအတန်ကြီးမှာအရှိအယက်မှ၎င်းအနောက်အယက်မှ၎င်းတောင်အယက်မှ၎င်းမြောက်အယက်မှ၎င်းအထက်ကောင်းကင်မှ၎င်းမြေအောက်မှ၎င်းရေထဲမှ၎င်းအနည်းရှိကြောက်ဆောင်များမှ၎င်းမိသည့်အယက်မှလာသည့်ကိုမိသူများသွေးသောချင်းကမတတ်နိုင်ပေစက်တိန်မွေးခြင်းထားလဲရှိနေကြရာဦးဆန်ရှာပင်လင်နှက်ခန်းကိုကိုက်လဲရှိလေ၏အဟောချင်းပြေပြောက်ဒီနှစ်တပြန်နဲ့မိသည့်အယက်မှလာသောအတန်ဖြစ်ဒီကိုတယောက်တစ်မျိုးပြောဆိုကြပြီးနောက်ထက်လောင်း၍ကြားရအောင်မီလောဟုအတန်ကြားအောင်စောင့်ဆိုင်း၍နေကြပါတော့လေထက်မှန်၍မကြားရသည့်ဖြစ်ကျွန်တော်တို့ဒီပြန်လာခဲ့ကြရလေလမ်းခရီး၌ထိုတန်ဒီငှက်တစ်မျိုး၏မိတန်ဟု၍၎င်းခွေးတမျိုး၏ဦးတန်ဟု၍၎င်းအမျိုးမျိုးတွေးတော်ပြောဆိုကြလေရာလူအများစိတ်ကြည်နှက်လာအောင်မိသူများတွေးတော်နိုင်ခဲ့သည်မရှိပေရွာသားများသည်တုတ်တန်တို့တွားရောက်ကြသည်ဖြင့်ကျွန်တော်တို့သည်တကြီးနှင့်တူရင်းနေအိမ်တို့ပြန်လာကြ၍ညစာထမင်းကိုတကြီးအိမ်၌ပင်စားတောက်ကြလေ၏ထို့နောက်တကြီးသည်ရှေးမကားရွာ၌တဲကိုနေထိုင်ရန်တောင်းပန်၍ကျွန်တော်နှင့်တူလိုက်ပါလာခဲ့သောရွာသားအိမ်ရှင်အားလည်းစေလွတ်အကြောင်းကြားပြီးလင်ကျွန်တော်တို့သည်ထိုညနှင့်တကြီးအိမ်၌ပင်တဲကိုနေထိုင်ခဲ့ရလေ၏
ထိုညကကျွန်တော်တို့ဒီလက်ဖေးချမ်းများကိုတခရားပြီးတခရားတောက်ကြပြီးလင်းကျေးရွာရဲ့အထုပ်ပတ်တီများကိုတကြီးကပြောဆို၍အမှုအမျိုးမျိုး၏အကြောင်းများကိုလည်းကျွန်တော်နှင့်ဦးဆန်ရှာတို့ကအပြင်းပြေစေရန်တလဲစီပြောကြလဲရှိရာအတော်ပင်ညနှက်ခဲ့လေ၏ရင်တို့ရှိစဉ်ကျွန်တော်ဒီကျွန်တော်၏အနီးသို့ရှောက်လာတော့ကြောင်ကလေးကိုဖမ်းယူ၍ရင်ခွေ၌တင်ပြီးလင်လေကုတ်ကိုတတ်၍ပြရာကြောင်ကလေးသည်အိပ်ပျော်ပြီးတကဲ့သို့မှိန်လျက်ရှိလေ၏နိုင်တော်ဝက်ခတ်မြကျွန်တော်၏အပေါ်၌ညင်ဝှက်စွာနေပြီးမှကြောင်ကလေးသည်ရုတ်တရက်ထပြီးလင်ကြံပေါ်သို့ခုန်ဆင်း၍ခါးကိုကုန်လဲတွားကိုဖြဲကာတဖြည်းဖြည်းမြည်လက်တကိုယ်လုံးမှအမွှေးများထောင်ပြီးလင်စိတ်ဆိုးသည့်အမူအရာမျိုးကိုပြသလေ၏ကြောင်ကလေးသည်တကားပေါက်ရှိရာတို့လှဲ့လှဲ့မျက်လုံးများကိုပေါက်၍ထွက်မတတ်ပြူးပြဲပြီးလင်တရှဲရှဲတဖြည်းဖြည်းမြည်လက်ရှိနေရာဦးဆန်ရှာကအိမ်ပြင်ကခွေးများလာသလားဗျတကြီးကအိန်းနာကခွေးတွေတော့သူနဲ့အကုန်လုံးကစားဖက်ပဲတခြားကခွေးများလာလေရော့သလားထို့ခါဦးဆန်ရှာကနေစမ်းပါဦးဗျာကြည့်ပါဦးမယ်ဟုပြော၍ဦးဆန်ရှာသည်ထိုင်ရာမှထပြီးလင်တကားကိုဖွင့်၍အပြင်သို့ထွက်သွားလေ၏အပြင်သို့ရောက်တည်နေတဲ့ပြန်နဲ့အိမ်တွင်း၌ကြံနေရသောတကြီးနှင့်ကျွန်တော်သည်ခွေးတန်လည်းမဟုတ်ကြောင်တန်လည်းမဟုတ်ထူးဆန်းသောအတန်တစ်ခုကိုအိမ်ပြင်မှကြားရသဖြင့်ထိုင်ရာမှထကြပြီးလင်အိမ်ရှိသို့လိုက်သွားကြလေ၏ထိုညဒီကလှဆုပ်ဖြစ်သည့်ဖြင့်လှရောင်မရှိသည့်ဖြင့်တမိုးလုံးလဲမဲနေသောမိုးတိမ်တို့ဖြင့်ဖုံးအုပ်လဲရှိလျာကကျေအများကြီးအယောင်ပင်ကင်းမဲ့လဲပိမ့်ပိမ့်မဲမောင်လဲရှိလေ၏ကျွန်တော်တို့ဒီအပြင်သို့ရောက်ကြတော့ခါကြောင်မက်ဖွဲကောင်းတော်ဟိန်ဟောက်တံများကိုတားလင်ကြားရ၍ဦးဆန်ရှာတံကိုတော်၎င်းဦးဆန်ရှာကိုတော်၎င်းအခြားအရာဝတ္ထုကိုတော်၎င်းကြားသည့်တွေ့မြင်ရခြင်းမရှိလေရာကျွန်တော်ဒီအိမ်တွင်း၌စပွဲပေါ်တွင်တင်ထားသောလက်နှင့်တမီးကိုတတိယ၍လှင်မြန်စွာဆောင်ကျင်းခဲ့ပြီးလင်အတန်ကြားရသို့မီးနှင့်ထိုးကြည့်လိုက်လေ၏ထိုအခါဦးဆန်ရှာမှာမြေပေါ်၌ပက်လက်လန်လျက်သူ၏အပေါ်၌ကဝက်ဝင်တကောင်သည်လေးဘက်ခွာ၍စီးပြီးလင်ဖွေးဖွေးဖြူတော့သွားတို့ဖြင့်ဦးဆန်ရှာ၏လက်ပင်ကိုကိုက်ဟမ်းမိဆဲဆဲချိန်ရွယ်လက်ရှိလေ၏ဦးဆန်ရှာမှာမူလက်ဝဲဖက်ဖြင့်မိမိ၏လက်မျိုးကိုကိုက်ဟက်ရန်ချိန်ရွယ်နေသောဝက်ဝင်ဦးကောင်ကိုတွန်းဖယ်လျက်လက်ရလက်မမူခပတ်ရှိရာသို့ဆန်းသက်လက်ရှိလေ၏ကျွန်တော်တို့ဒီဦးဆန်ရှာ၏ဘေးအန္တရာယ်ကိုမြင်တဲ့နှင့်တွေ့ရလက်နက်များကိုဆွဲကန်လျက်ထိုတတဝါကိုရိုက်နှက်မြင်ပြကြရာဦးဆန်ရှာကဖယ်ကြဖယ်ကြအနာမကကြနဲ့ဟုပြောသည်ဖြင့်ကျွန်တော်မှာဦးဆန်ရှာခေါင်းရင်းမှရက်လျက်လက်နေတမီးကိုဝက်ဝင်၏မျက်လုံးသို့တက်တက်ထိုး၍ပေးသည်ဖြင့်ဝက်ဝင်သည်ဦးဆန်ရှာ၏လက်ပင်ကိုချိန်ရွယ်ရာ၌ရောင်ရောင်မှားမှားရှိနေသည့်တွင်ဦးဆန်ရှာသည်ခပတ်၌ဆောင်ထားသော၆လုံးမျိုးသနက်ကိုစုပ်ကင်ပြီး၍ဝက်ဝင်၏ကတွင်းသို့ထိုးထည့်ပြီးနောက်ခလုတ်ဖြုတ်လိုက်ရာတွင်ဝက်ဝင်သည်လေထဲသို့တစ်ချက်မျှခုံ၍တက်ပြီးနောက်အသေးကောင်ဖြစ်နှင့်ကျလာခဲ့လေ၏အခန်းနှင့်အောက်ပါဖြစ်ပျက်များမှာဦးမင်းဟန်နှင့်ကျွန်တော်တွေ့ရပြီးနောက်သိရှိရသောအဖြစ်ပျက်များဖြစ်လေသည်ရှိမကားရွာ၏အောက်တမိုင်ကျောခန့်မြဝေးသောရက်တွင်တောင်ပူစာငယ်တစ်ခုရှိလေရာရင်းတောင်ကိုဖောက်ထွင်း၍ဂူဤတစ်ဖွဲ့ပြုတ်လုပြီးလင်စင်းသူတော်များတွတ်တွင်ကိုးခွေခဲ့ဖူးလေသည်ထိုအချိန်ခါ၌ဂူဒီအင်္ဂရေများပြတ်ပြိုလျက်စင်းသူတော်တို့မှလည်းကျိုးပဲ့ပျက်စီးလက်ရှိခဲ့ရာရွာသူရွာသားတို့အယောက်အပေါက်မရှိကြသည့်ဖြစ်သောကြောင့်ရင်းကူမှာစင်နေချောင်းအောင်ဖြစ်၍နေခဲ့လေ၏ရင်းကူကြီးတွင်အမောင်ဆိုးသောတောင်းတစ်ခု၌လူတစ်ယောက်သည်ပလင်ပြက်တစ်ခုကိုမှီလျက်တယောက်ထဲညင်းညူနေသည်မှာငါ့ကိုကကျိုးပဲ့နဲ့တေချင်တဲ့ကောင်ထင်ပါရဲ့ရန်သူမျိုး၅ပါးနဲ့ကမိဘေးကလည်းလွတ်ခဲ့ပြီအခုတခါရေဘေးကလည်းလွတ်ခဲ့ပြန်ပြီမင်းပြစ်မင်းတန်နဲ့တေမဲ့ကောင်မို့လို့မိကလည်းခွင်းပြီးရေကလည်းလက်မခံပဲနေခဲ့ချင်ပါရဲ့သို့တော့အခုဖြစ်ရေဘေးလည်းမကြောက်မင်းဘေးလည်းမကြောက်ထမင်းစားတဲ့ဘေးကအရေးကြီးဆုံးဖြစ်နေပြီကောစသည်ဖြင့်ညင်းညူလည်းရှိနေသူမှာဦးမင်းဟန်ပင်ဖြစ်လေသည်ဦးမင်းဟန်သည်တန်မှန်နဲ့တူတကွနှိမ့်၍သွားပြီးနောက်တန်ပန်သည်ရေပေါ်တွင်ဘောလောပေါ်သောအသားမဟုတ်ဒီကိုတတိယဒီနှင့်တပြိုင်နက်ဖတ်ထားသောတန်ပန်ကိုလွတ်လိုက်၍လက်ချေတို့ဖြင့်ကူးရက်ဒီတွင်ရေပေါ်တို့ပေါ်လာခဲ့လေ၏တေကံမရောက်တတ်မပြောက်ဟုသောစကပုံအရဦးမင်းဟန်ဒီအမျိုးမျိုးသောဘေးအန္တရာယ်တို့မှလွတ်မြောက်ခဲ့ဖူးသူတယောက်ဖြစ်ခဲ့ရာရေပေါ်တို့ပေါ်လာဒီနှင့်တပြိုင်နက်တန်ပန်၌ထည့်ထားသောအိုးသလုံးသည်အနီးမှကပ်၍မျောလာသည်ဖြင့်အိုးကိုဆဲယူ၍မှောက်ပြီးတွယ်၍နေလေ၏ထိုခါ၌လေပြင်း၏အဟုန်ကြောင့်လှိုင်းလုံးကြီးတို့သည်မြင့်မောက်စွာထကြွလျက်ရှိလျာဦးမင်းဟန်သည်မိမိအားကမ်းမလူများမမြင်နိုင်စေရန်ဦးကောင်းကိုအိုးဖြစ်ွယ်၍ထားလေ၏
ရင်းဦးကိုတဖန်လှိုင်းလုံးကြီးတို့သည်ကွယ်၍ထားပြန်သည်ဖြစ်သောကြောင့်ကမ်းမရက်ကကြေးရှုလည်းရှိကြသောသူတို့သည်ဦးမင်းဟန်ကို၎င်းအိုးကို၎င်းမမြင်နိုင်ပဲရှိကြလေ၏ကမ်းမဆောင်ဆိုင်၍ကြည်နေသောသူများထွက်သွားကြသည့်အခါမှာဦးမင်းဟန်သည်ခြေဖြစ်သကားလက်ဖြစ်သလဲရဲ့၍ကမ်းဖတ်တို့ကူးလာခဲ့ရာမွန်းတဲ့ချိန်ခါနီးမှအောက်တမိုင်လောက်ရှိစိတ်ကမ်း၌တင်လေ၏ကမ်းတို့ရောက်လင်တဲတောင်ပေါ်မှာလေးဖက်လေးတန်ဆန့်ကအညောင်းအညာဖြစ်ပြီးနောက်ပုံအောင်ရန်နေရာရက်ကိုရှာဖွေရာတွင်မနီမွေဝေး၌ပင်ရခင်ကဂုံငယ်ကိုတွေ့ရှိရလေ၏ထိုအခါဦးမင်းဟန်သည်ညာသို့တိုင်အောင်ဤကို၌ပုံအောင်အန်းဟုအကြံဖြင့်၍မိမိ၏ဆွဆူသောဝေများကိုချုပ်ပြီးလင်ရေများကိုညှင့်၍တွေ့ချောက်စီရန်လှွာထားလေ၏ထို့နောက်အုတ်ခဲတကဲကိုခေါင်းအောင်ကမြေပေါ်၌လှဲလိုက်ရာတွင်ဦးမင်းဟန်သည်တမနက်လုံးရေကူးရ၍မောပန်းတီနှင့်အိပ်ပျော်၍သွားခဲ့လေ၏အိယာမနိုတော်ခါနေဒီအတော်ပင်ဆောင်း၍သွားပြီဖြစ်ရာဦးမင်းဟန်သည်ခြောက်သွေးလက်ရှိသောမိမိအဝတ်များကိုကောက်ယူဝတ်ဆင်ပြီးလင်ဆာလောင်မော့တိတ်တီနှင့်ပလင်ကိုမှီလက်အထက်တွင်ဖော်ပြခဲ့သည့်အတိုင်းညှင်းညူမိခြင်းဖြစ်လေသည်ထို့အချိန်၌ကနေဒီအတန်ရုပ်ရော့လက်ရှိသည့်ဖြစ်၍ဦးမင်းဟန်သည်ကူပေါက်မှပြူပြီးလင်မြေပြင်ခရီးသို့ညှော်ကြည့်မိလေ၏ထိုအချိန်၌တန်ငါတဲတယောက်သည်တခုတော့ချောင်းခွေ၌ကုန်ပြင့်လျက်ရှိလျာမကြာမီအတွင်းတွင်အလောင်းတစ်ခုသည်ကိုယ်၌ညိပါသွားသည်ကိုတွေ့မြင်ရလေ၏ထို့အခါတန်ငါတဲတီလည်းရွာသားများအားတွားရောက်အကြောင်းကြားလျာရွာသားတို့သည်နှစ်ယောက်တည်းသုံးယောက်တည်းစသည်ဖြင့်လာရောက်ကြည့်ရှုကြ၍နောက်ဆုံး၌ရွာတကြီးနှင့်ဆုံနောက်ဦးဆန်ရှားတို့ရောက်လာကြသည်ကိုဦးမင်းဟန်တွေ့မြင်ရလေ၏ဦးဆန်ရှားသည်အလောင်းကိုဦးမင်းဟန်အလောင်းဖြစ်လေသလားဟုစုံစမ်းကြည့်ရှုလိုက်ရှိသည်များကိုဦးမင်းဟန်တွေ့မြင်ရတော့ကဦးဆန်ရှား၏အပေါ်၌နှစ်ပေါင်းများစွာအခဲမကြေပဲဖွဲ့စည်း၍ထားခဲ့သောရန်ညို့တို့သည်စားတဲ့တဘိုးတူကပွားများလာခဲ့ပြီးလင်တမောင်ကိုဆုပ်လျက်မင်းနဲ့ငါတော့ကဘာရန်ပမောင်ဆန်ရှားရဲ့မင်းမသိငါသိငါမသိမင်းသိဖို့ပဲကွာစတဲ့ဖြစ်အန်ကျိတ်ကချိန်ဝါမိလေတကြီးနှင့်ရွာသားတို့သည်ထန်းစဉ်ပြုတ်လုပြီးလင်အလောင်းကိုထန်းစဉ်ပေါ်သို့တင်နေသည်များကိုဦးမင်းဟန်တွေ့မြင်ရတော့ခါရွာသားတို့သည်ထိုအလောင်းကိုမိမိအလောင်းထင်မှတ်လေသလားဟုတွေးတော်မိတယ်တဲ့ပြန်နဲ့ဦးမင်းဟန်သည်အလွန်တရာဥရား၍ရေချင်သောစိတ်ဖြစ်ပေါ်လာခဲ့လေ၏ရင်းတို့ဖြစ်ပေါ်ခဲ့လင်ဦးမင်းဟန်သည်ဘေးအန္တရာယ်ကိုမထီမဲ့မြင်ပြု၍ပမာမခန့်သောတဘောရှိသည့်လျောက်ရေချင်သောစိတ်ကိုမချုပ်တီးနိုင်ပဲအတန်ကျေလောင်စွာဟတ်ဟတ်ပတ်ပတ်ရေမောလိုက်လေ၏ဦးမင်းဟန်သည်ဂူဝါမှရက်ရွေ့ရေချင်းဖြစ်သောကြောင့်အတန်ဒီလှိုင်းတံပါပြီးလင်ကြောက်မက်ဖွယ်ပဲ့တင်ထက်လက်ရှိသည့်ဖြစ်သောကြောင့်ရေစိတ်၌ရှိတော်သူတို့သည်မိသည့်အရက်မှလာတော်အတန်ဖြစ်သည့်ကိုမှတ်ခန့်မှန်းနိုင်အောင်ရှိခဲ့ကြလေ၏ထို့နောက်ရွာသားတို့သည်နောက်ထပ်၍အတန်ကြားရအောင်မိလို့ဟုစောင့်ဆိုင်နားထောင်ကြတော်လဲဦးမင်းဟန်သည်ထပ်လောင်း၍အတန်မပေးပဲရှိခဲ့ရာရွာသားတို့သည်အလောင်းကိုယူသွားကြသည့်အခါမှဂူတွင်းတို့ဝင်၍အကြံထုတ်ခဲ့ခြင်းဖြစ်လေ၏နေဝင်ဒီနေ့တပြိုင်နက်ဦးမင်းဟန်သည်ထာယာမထား၍ခပတ်၌ရှိသောအိတ်အတွင်းတို့တွတ်တွင်းရထားသောငွေဆက်ကူများကိုထုတ်နှုတ်ရေးသွက်လျာရင်းတို့မှာတရာတန်ချက်ရည်30နှင့်10တန်ချက်ရည်တရာနီးပါးများရှိလေ၏ရင်းငွေဆက်ကူများစွာမှာဥဒုတ်ဘော၏လေယာချောင်းမြေများကိုရောင်းချ၍ရခဲ့သောငွေများဖြစ်လေသည်ဆက်ကူများကိုရေးသွက်ပြီးနောက်ဒီထက်ဆဲဆားလို့ရဖို့ဥစ္စာဒီငဆန်ရှားလာပြီးတော့ရှုပ်တယ်ဂိုင်းတို့တော့လုံမီးသားတွေသွေးပြီးဆွေးနေလို့မဖြစ်သေးဘူးဝမ်းထဲကလည်းပူလာပြီးဒီကနေ့ညစာစားရအောင်ကြံဖို့ရေးကရှိချေသေးတယ်စတဖြစ်တယောက်ထဲပြောဆိုလဲမိတို့ပြုတ်လို့ရမိများကိုကြံစီသွေးတော့၍နေလေ၏ကောင်းစွာမှောင်မိုက်လက်တော်ဦးမင်းဟန်သည်ကိုတွင်းမှထွက်၍ရှိန်မကားရွာသို့မသွားဘဲရင်းရွာ၏အနောက်ပေါက်ကံပူတာကျားနိုင်ရှိသောရွာငယ်သို့ရှေ့ရှုထွက်လာခဲ့လေ၏ရှိမကားရွာတို့မဝင်မိခြင်းမှာထိုရွာ၌ဦးဆန်ရှားရှိသည်ကလည်းသကြောင်းရွာသူရွာသားတို့သည်မိမိအကြောင်းကိုသိရှိကြမိကိုစိုးရင်ရသည်လည်းသကြောင်းကြောင့်ရှိမကားရွာတို့မဝင်ပင်ရွာနှင့်ချုပ်ဆက်၌မိမိညစာကိုငွေနှင့်ဝယ်ရေးဖြစ်စေခိုး၍ဖြစ်စေတနည်းနည်းနှင့်ရအောင်ကြံစီမိဟုထွက်လာခဲ့ခြင်းဖြစ်လေသည်ဦးမင်းဟန်သည်ဂူမထွက်လာခဲ့၍နှစ်မိုင်ခရီးမြလျှောက်မိသောအခါမင်းရောင်တစ်ခုကိုမြင်သည့်ဖြင့်ရင်းရွာတို့ရှေ့ရှုသွားလေ၏အနည်းတို့ရောက်တော့ကဇေယျတခုနီး၌ကလားလူမျိုးနှစ်ယောက်တို့သည်မိဖို့၌မိလုံလည်းရှိကြသည်ကိုတွေ့မြင်ရသည်ဖြင့်ဦးမင်းဟန်သည်မိတို့သောကလားလူမျိုးဖြစ်သည်ကိုအကဲခတ်လက်ရှိရာတွင်ရင်းတို့နီး၌မြောက်များစိတ်များနှင့်ဝဝွန်တကောင်ကိုမြင်သည်ဖြင့်ရွာစဉ်တစ်လျှောက်ရင်းသရိတ်ဆန်များကိုကပွဲပြား၍စားသောကလားမျိုးဖြစ်ကြောင်းကိုသိရှိရလေ၏
ထိုအခါဦးမင်းဟန်သည်ကလားစကားတက်တဲ့နှင့်ရင်ကလားများနှင့်အတိကျွမ်းဖွဲ့၍ငွေအနှဲငယ်ကိုထုတ်ပေးပြီးလင်ပေအာလူနံပြားအစရှိသည့်စားဖွဲ့တို့ကိုလှင်မြန်စွာချက်ပြုတ်ဖုတ်ကျော်စီခိုင်းလေ၏ကလားတို့သည်လည်းအနှဲငယ်တို့ဒုက္ခအတွက်ငွေအမြောက်များရရှိသည့်ဖြစ်၍စိတ်ပါလက်ပါချက်ပြုတ်ကျွေးမွေးသောမှုန့်နှင့်ဟင်းများကိုမြင်ရှက်စွာစားတော့ရင်းဦးမင်းဟန်သည်ဝတ်ဝင်ကိုမြင်နေနှင့်အကြံတစ်ခုဖြစ်ပေါ်၍လာခဲ့လေ၏ဝမ်ပြေအောင်စားတော့ပြီးနောက်ဦးမင်းဟန်သည်ဆရာကြီးဖြစ်သူကလားကြီးအားဝတ်ဝင်ကိုမိမိအားတညမြငားရမ်းရမ်းပြောဆိုလျာကလားကြီးသည်မငားလိုကြောင်းနှင့်ငင်းဆန်လေ၏ထိုအခါဦးမင်းဟန်ကငွေဆက်ကူ3-4ရွက်ကိုကလားကြီး၏လက်သို့ထည့်ပေးပြီးလင်ဤတညအတွက်သာလင်အသုံးပြု၍မိုးမလင်းမီမိမိ၏ပစ္စည်းကိုမိမိပြန်၍ရမည်ဖြစ်ကြောင်းအကယ်၍အကြံအစီအထောက်မြောက်ခဲ့လင်ယခုပေးတော့ငွေများမကထပ်မံ၍ပေးဦးမည်ဖြစ်ကြောင်းများနှင့်ပြောဆိုတော့ကဆရာကြီးဖြစ်သူကလားကြီးသည်ဝတ်ဝင်ကိုငှားရန်တဘောတူညီခဲ့လေ၏ထိုနောက်ဦးမင်းဟန်သည်ရှေးမကားရွာသို့တရိတ်ဆန်ပြပွဲနှင့်ရောက်ဖူးပါလိသလိုဟုမေးရာတွင်ကလားကြီးကရောက်ဖူးကြောင်းနှင့်ပြန်ပြော၍တကြီးအိမ်ကိုတိပါသလိုဟုထပ်လောင်းမေးမြန်းတော့ကတိကြောင်းနှင့်ပြန်ပြောလေ၏ထိုအခါဦးမင်းဟန်သည်မိမိအင်ဂျီအိတ်တွင်၌အစင်မပြတ်ဆောင်းလေးရှိသောဖန်ဘူးငယ်နှစ်ဘူးသုံးဘူးနှင့်တဘူးကိုဖွင့်၍ဘူးတွင်၌ပါသောစည်းရည်များကိုထိုကလား၏ဖနက်ခွာ၌စွတ်ဖြန်း၍ပေးရာကလားကြီးသည်အံ့ဩတော်မူရာနှင့်ကြည်ရှုလျက်ရှိလေ၏ထိုနောက်ဦးမင်းဟန်သည်ကလား၏လက်တွင်သို့ငွေဆက်ကူ100တန်တစ်ချက်ကိုထည့်၍ဤဖနက်ကိုစည်း၍တကြီးအိမ်သို့သွားပြီးလင်လှေကားရင်သို့ရောက်သည့်အခါမှပြန်လာခဲ့ရန်ပြောလျာကလားကြီးသည်ငွေဤမျက်နှာကြောင့်ခိုင်းစီသည့်အတိုင်းပြုတ်လောက်ရန်ထွက်သွားလေ၏ဦးမင်းဟန်မှာစေဝါအတန်ဓာတုဘေဒအစရှိသည့်တို့၌လည်းအတော်တန်ခောက်မိတော်လူတယောက်ဖြစ်လျာထူဆန်သောစည်းရည်မှုတ်အမျိုးမျိုးတို့ကိုဖော်ဆက်ပြီးလင်ဆိုင်ရာဆိုင်ရာအသုံးပြုခဲ့လေသည်ကလား၏ဖနက်၌စွတ်ဖြန်း၍ပေးလိုက်သောစီတကူမှာတောသရိတ်ဆံမှန်သမျှတို့သည်ရင်စေး၏အနှံ့ကိုရရှိတော်ကားမိများပင်တွင်လေဆုံးမ၍ထားသည့်ဖြင့်ရင်ပါလျက်ရှိစေကမူမူလပကတိတောစိတ်ဝင်ခဲ့ပြီးလင်ကဲ့ချင်ခဲချင်သောစိတ်ဖြစ်ပေါ်လာ၍အနှံ့ရှိရာတို့တဟုန်နှင့်ထိုးလိုက်၍တွေ့မြင်ရာလူကိုမိမိတို့တဘာဝလျောက်ကဲ့ခဲပုတ်သက်ခြင်းကိုပြုသက်လေသည်တနအီကြိုခန့်မြကြတော့ကကလားကြီးတီပြန်လာခဲ့၍စေခိုင်းလိုက်တဲ့အတိုင်းပြုလုပ်ပြီးစီးခဲ့ကြောင်းနဲ့ပြောပြလျာဦးမင်းဟန်တီထိုဖနက်ကိုချွတ်စီလက်ဝတ်ဝန်၌ချီထားသောတန်ကျိုးကိုဖြုတ်ပြန်စေခိုင်းလေ၏ကလားကြီးတီမိမိအားစေခိုင်းသည့်အတိုင်းဝတ်ဝန်ချီထားသောနေရာသို့သွား၍တန်ကျိုးကိုဖြုတ်ရပြီးရာဝတ်ဝန်ကြီးတီပထမ၌မိမိအားတန်ကျိုးဖြုတ်ရပြီးဒီကိုနားမလည်သဖြင့်လှုပ်ရှားပြေးလွှားခြင်းမပြုဘဲငြိမ်ဝှက်စွာရှိနေရာမှတဖြည်းဖြည်းအနံ့ရသည့်လက္ခဏာနှင့်ဥကောင်းကိုရှူရှိတကားမော့ချီသလဲနှင့်ပြုလုပ်ပြီးနောက်နှာခေါင်းကိုရုတ်တရက်မြေ၌ကပ်ပြီးလင်တရှူရှူအနံ့ခံကရှိန်မကားရွာဖတ်တို့လှင်မြန်စွာလိုက်သွားလေသည်အခန်း3ဥဆန်ရှားသည်မိမိပေါ်၌ဖိလက်ရှိနေသောဝတ်ဝံအသေးကောင်ကိုခရင်စွာဖယ်ရှား၍လဲရမှထလျာကျွန်တော်နှင့်တကြီးတို့မှမူအံ့ဩချက်မပြေပြောက်သေးသည့်ဖြစ်၍မိတို့များအကူအညီမပေးနိုင်ဘဲဝတ်ဝံကိုပင်ငေး၍ကြည်နေမိကြလေ၏ထိုခါ၌မူကားရွာသူရွာသားတို့သည်ညခါ၌တနတ်တန်ကြားသည့်ဖြစ်သောကြောင့်တခိုးလီလောဓမြလီလောဟုအောက်မေ့သည်ဖြင့်ဓာလန်စတိလက်နက်တို့ကိုအတီးတီးကန်ဆွဲလျက်မိခွက်များနှင့်ဆက်ရောက်လာကြလျာဝတ်ဝံအသေးကောင်ကိုမြင်ကြသောအခါအချို့ကလည်းဝတ်ဝံရိုင်းဖြစ်သည်အချို့ကလည်းမကြာမီကမှပြသွားသောကလားပြပွဲမှလွှတ်၍လာသောဝတ်ဝံဖြစ်သည်အစရှိသည့်ဖြစ်စူညံစွာငင်းကုန်ပြောဆိုလျက်ရှိကြလေ၏ရွာသူရွာသားတို့သည်ဝတ်ဝံအသေးကောင်ကိုလှန်လောကြည့်ရှုလိုက်ရှိကြစဉ်ဦးဆန်ရှားသည်ဆုပ်ပြက်လက်ရှိသောမိမိအင်းကြီးများကိုချုပ်လို့တိလက္ခဏာနှင့်အိမ်ထဲသို့ဝင်သွားရာကျွန်တော်လည်းသူ၏နောက်မှဝင်၍လိုက်သွားလေ၏တကြီးကတော်နှင့်သမီးများသည်ဝတ်ဝံကုတ်ဖြဲသည့်ဖြစ်ဆုပ်ပြက်လက်ရှိသောဦးဆန်ရှား၏အင်းကြီးများကိုတီချုပ်လက်ရှိကြစဉ်ဦးဆန်ရှားသည်မင်းလင်းဖို့နီး၌ထိုင်ကားဆေးတံကိုဖွာလျက်စင်စားစိတ်ကူးသည့်အမူအရာနှင့်ရှိနေလေ၏ကျွန်တော်ဒီရင်းအချင်းရောက်ကိုတွေ့မြင်ရတော့ခါဦးဆန်ရှားဒီကစိတ်မကျေနပ်ဖွယ်အကြောင်းတစုံတစ်ခုတွေ့ရှိသည့်ဖြင့်နှက်နှက်နေနေစဉ်းစားနေသည့်အကြောင်းကိုရိမ့်မိသည့်နှင့်သူ၏အနီး၌ထိုင်ကဦးဆန်ရှားပြောမိစကားကိုညှော်လင့်စောင့်ဆိုင်လျက်ရှိရာဦးဆန်ရှားကဘဲနဲ့လေကိုတိမ်ပေါင်းခမရဘဲနဲ့ထင်တယ်လဲပါအိုဘဲနဲ့ထင်ရမှာလဲဗျဝတ်ဝန်အကြောင်းကိုပြောပါလေဗျကျွန်တော်ဖြစ်ဒီဝတ်ဝန်ဟာအရေးမဟုတ်ဘူးအရင်လို့ထင်တယ်ဗျာဒါကတော့ဟုတ်ပါတယ်ဗျဒီရက်ကဝတ်ဝင်ရှိတဲ့အရက်မှမဟုတ်ပဲရွာသားတွေတွေးတဲ့အတိုင်း
ပွဲပြစားတဲ့ကလားလက်ထက်ကလှုပ်ခဲ့တဲ့ဝက်ဝင်ပါပဲ။သို့သောကျုပ်စဉ်းစားနေတဲ့အချက်ကဒီဝက်ဝင်ဟာမတော်တဆလှုပ်လာတာတော့မဟုတ်ဘူး။တမင်ဖြုတ်လွှတ်လိုက်တယ်လို့ထင်နေ။ဘဲနဲ့ကြောင့်လေဗျ။ဘဲနဲ့ကြောင့်လဲဆိုတော့ဟိုရင်ခမည်းမရှိတော့ကစက္ကပ်ပွဲမှာပထမတန်းကကြည့်နေတော့ပွဲထဲကစင်ကကျုပ်ကိုအနှံ့ခံပြီးနှမောင်းနဲ့မှု့ပြီးပေါက်တက်မယ်လို့ဖူးတဲ့အကြောင်းမြင်းထွက်လာတော့လေထွက်လာသည်မြင်းတိုင်းဟာကျုပ်ကိုခွာနဲ့ပေါက်ချင်းမြောက်တွေကလည်းကြိုက်ချင်းဒီကြောင့်ခမည်းကိုကျုပ်ပြောဖူးတယ်မဟုတ်လားထို့ကကျွန်တော်ကဦးမင်းဟန်ဆိုတဲ့လူကခမည်းဝဲကိုခမည်းမသိအောင်တရိတ်ဆန်စိတ်ဆိုးစေတတ်တဲ့ဈေးနဲ့တိတ်တိတ်ပုံစွတ်ထားတယ်ဆိုတော့ကမဟုတ်လားဟုတ်တယ်ဒီတုန်းကကျုပ်ကံကောင်းပါလားဗျကြာတော့ရှေ့ဆုံးတန်းကမကြည့်ဝင်ဘဲဟိုးနောက်တွားကြည့်ရတယ်အခုဒီဝဝကိစ္စလေဟိုးတုန်းကဟာတမျိုးပဲဖြစ်မယ်လို့ခမားကထင်သလားကျုပ်ဒါကြောင့်စဉ်းစားနေတာဗျဟုတ်နိုင်မယ်မထင်ပါဘူးဗျဟိုးတုန်းကတော့ဦးမင်းဟန်ကလောက်တာကိုဗျအခုတော့ဦးမင်းဟန်တည်ပြီဟာကပဲဦးမင်းဟန်တည်ပြီလို့ခမားကဘာလို့ပြောသလဲမျက်စိအောက်တွင်တံမှန်နဲ့သွားတာမြင်လိုက်သားကပဲဗျတဲမထင်တဲ့တော့ကိုတိမ်မောင်းဒီလူကကျုပ်ပြောတဲ့အတိုင်းအင်မတန်အသက်ပြင်းတဲ့လူဗျမဟုတ်ရင်လွဲရော့ကျုပ်ဖြစ်ဦးမင်းဟန်တည်ကိုမတည်ဘူးထင်တယ်ဒီဝက်ဝင်ဟာလေသူတိုက်တဲ့ဝက်ဝင်ပဲတင်နေကလားဝက်ဝင်ကိုတိတ်တိတ်ပဲဖြုတ်လွတ်လိုက်သလားဒါမှမဟုတ်ဝက်ဝင်ပြကလားနဲ့ပူပေါင်းပြီးတော့ပဲလှုပ်ချန်လေသလားတခုခုပဲသို့တော့ဝက်ဝင်ပြကလားရှိတဲ့အရက်နဲ့ဦးမင်းဟန်ရှိတဲ့အရက်ဟာကတော့တေမဝေးကြဘူးဗျကျုပ်ဖြစ်အသက်ဆိုချင်တာပဲကိုတိမ်မောင်းထိုခဏ၌အင်းရှိမရွာသားတို့ဒီစူးစူးညံညံဖြစ်ရသွားလေရာကျွန်တော်တို့ဒီတဆုံရအကြောင်းထူးလေတော်ဟုအင်းရှိသို့သွားရောက်ကြည့်ရှုကြသည်တွင်ကလားနှယောက်တို့ဒီခြေခွန်းဆွတ်တော်တုံကြီးများကိုကင်လက်မှန်အင်းများကိုလက်ဆွဲကာအင်းရှိသို့ရောက်လာကြသည်ကိုတွေ့မြင်ကြရလေ၏ရင်ကလားနှယောက်တို့ဒီဝတ်ဝံအသေးကောင်ကိုမြင်တွင်နှင့်တပြိုင်နက်ဝန်းနေပက်လက်ရှိသည့်မူညာနှင့်ရှိနေကြရာတွင်ကျွန်တော်တို့ကအချိုးအချောင်းမင်းမြတ်သည့်အခါတွင်ရင်ဝတ်ဝံဒီမိမိတို့တပါးသွားနေခိုင်တန်ကျိုးမှလှုပ်၍ထွက်သွားကြောင်းထို့ပြင်အလွန်ရင်ပါလိမ္မာသည်ဖြစ်သောကြောင့်ကလေးကိုပင်နာကျင်အောင်ပြုလုပ်မိဝက်ဝဲမဟုတ်ကြောင်းဤများလောက်ရင်ပါသောသရိတ်ဆန်ကိုတဏှာနှင့်ပြစ်ခတ်တက်ဖြစ်လိုက်ဒီမှာအလွန်တရာရက်ဆက်ကြောင်းမိမိတို့မှာဤသရိတ်ဆန်နှင့်အတက်မွေးရသည်ဖြစ်သောကြောင့်ထမင်းငဲ့ရန်တာလည်းရှိသောကြောင်းများနှင့်ကလားပါတာဖြင့်ပြန်ပြောလေ၏ထိုအကြောင်းများကိုကျွန်တော်ကမြန်မာပါတာဖြစ်တကြီးအားပြန်ကြားပြောဆိုဒီခါတကြီးကဤဝက်ဝင်သည်ရင်ပါသည်ဟူ၍ဆိုတော်လဲမိတ်ဆွေတယောက်မှာတနက်ပါ၍တာအသက်ချမ်းသာရာရာကြောင်းဤကဲ့သို့သူတပါအားအသက်အန္တရာယ်ဖြစ်စေတတ်သောတရိတ်ဆန်တကောင်ကိုကောင်းမွန်စွာမထိန်းသည့်အတွက်မိမိကကလားများကိုချုံနှောင်၍ထားနိုင်ကြောင်းများဖြင့်ချင်းချောက်ပြောဆိုလေထိုအတော်တွင်၌ဥဆန်ရှားသည်မိသူများဝင်မပြောဘဲကလားများ၏အကဲကိုခတ်လက်ရှိရမှာမင်းတို့စီလာတဲ့မြန်မာတယောက်ဘယ်မှာနေရသလဲ။ဘယ်ကမြန်မာလဲဆရာကြီး။ညနေကမြန်မာတယောက်လာတယ်လေ။ဟိုလံပါဝါလာလေ။ကလားဒီရုတ်တရက်မျက်နှာပြက်ဟန်ရှိတော်လဲဟန်လို့၍မြန်မာလဲမလာဘူးကလားလဲမလာဘူးဆရာကြီး။မင်းတို့ငွေဘယ်လောက်ရသလဲ။ဘာငွေလဲဆရာကြီး။တန်ကျိုးကိုမင်းဖြုတ်သလားမြန်မာဖြုတ်သလား။ဘာတန်ကျိုးကိုလဲဆရာကြီး။ဦးဆန်ရှားမှာကလားများပြန်ပြောသောစကားကိုပမာဏမထားဘဲရင်းသောဤမျက်နှာကဲကိုသာကြည့်လျက်အဖြစ်ရခတ်သောမိခွန်များကိုသာလင်တခုပြီးတခုဆင်လောင်း၍မေးပြီးလင်နောက်ဆုံး၌မိမိထင်သည့်တိုင်ဟုတ်ပြီဟုသောမျက်နှာထားမျိုးနှင့်အိမ်တွင်းသို့ဝင်သွားလေ၏ကလားတို့သည်ဝက်ဝင်းအရေးများသာလင်မိမိတို့အားပေး၍အသားကိုမူအလိုရှိရာပြုလုပ်ကြရန်ရွာသားတို့ကအခွင့်ပေးသည်တွင်ရွာသားတို့သည်အရေးကိုကလားများအားဆုပ်ပေး၍အသားကိုမူခုတ်ထစ်ဝင်ငါယူရင်ကြလေသည်နနလင်းဒီနဲ့တပြိုင်နက်ဦးဆန်ရှားဒီကျွန်တော်အားနှိုးတစ်ဖြစ်အိမ်ယာမှထကြပြီလင်တကြီးအားအညောင်းပြေလမ်းလျှောက်သွားအောင်မိဟုပြောခဲ့၍ရွာမှထွက်လာကြလေရာလမ်းကြီး၌ဦးဆန်ရှားကကျုပ်တော်ကလားတွေကိုမတင်ငါဘူးကိုတိမ်မောင်းဟုတ်တယ်ဗျခမားမေးတော့မျက်နှာပြက်တယ်လို့ထင်နေအခုကလားတွေစီသွားမလို့လားဟုတ်လို့ဟုံညာပါဗျာဟိုးရှိကဇရက်တွင်ပါပဲမဝေးပါဘူးထို့နောက်ကျွန်တော်တို့ဒီစကားမပြောကြဘဲဆက်လက်၍လျှောက်သွားကြရာဇရက်နဲ့မလှမ်းကမ်းသို့ရောက်တော့ခါမြန်မာနဲ့တူတော်လူတို့ဒီဇရက်ပေါ်တို့ပြာကြီးပြာရာတက်သွားသည်ကိုရှေ့ခနဲမြင်လိုက်ရသည်ဟုထင်မှတ်သည့်ဖြစ်ဦးဆန်ရှားအားလက်တို့၍ပြမိလေ၏ဦးဆန်ရှားမှာသူလည်းမြင်လိုက်သည့်လက္ခဏာနှင့်ခေါင်းညှိ၍ပြပြီးလင်းခြောက်လုံးပြုတ်ကိုနေရာတကျရှိမရှိထောက်၍ကြည့်ပြီးနောက်ခါး၌ပြန်၍ထိုးထားလိုက်လေ၏
ထို့နောက်ကျွန်တော်တို့ဒီခတ်တုတ်တုတ်ရှောက်ရလာကြရာဇရက်အနီးတို့ရောက်တော့ခါကလားနှဲ့တို့ဒီဇရက်ပေါ်၌မြောက်များကိုတင်ကြားဆုံးမလဲရှိနေသည်ကိုတွေ့မြင်ကြရလေ၏ကျွန်တော်တို့ကိုမြင်တဲ့နေ့တပြိုင်နက်ကလားများဒီဇရက်ပေါ်မှဆင်းလာ၍မှန်မိသည့်လက္ခဏာဖြင့်ခရီးဥချိုပြုလေရာဥဆန်ရှားနှင့်ကျွန်တော်တို့ဒီဇရက်ပေါ်တို့တက်၍တေချာစွာကြည့်ရှုကြလေ၏ရင်းစရက်မှာနှစ်ဖက်တော်မျက်နှာ၌တာလင်အကအယံရှိ၍ကြံနှစ်ဖက်၌ကအကအယံမရှိဘဲဟာလာဟင်းလင်းရှိလေ၏ဇရက်ပေါ်၌ကစာရင်တောက်ခွက်များနှင့်အိယာနေရာများဖြင့်တခုတော့တောင်း၌ကတန်ကျိုးချီထားသောဝတ်ဝင်ကောင်သည်အိပ်ပျော်လဲရှိသည်ကိုတွေ့ရလေ၏ထိုအခါကျွန်တော်နှင့်ဦးဆန်ရှားတို့မှမြန်မာတယောက်တက်သွားသည်ကိုမြင်လိုက်ရပါလျက်နှင့်ဇရက်ပေါ်မှဆင်းရဲသွားသည်ကိုလည်းမမြင်လိုက်ရချေပုံအောင်ခွေရအရက်ကိုလည်းရှာမတွေ့သည်နှင့်တယောက်မျက်နာကိုတယောက်ကြည့်ကအံ့အားလက်သာလင်ရှိနေကြရလေ၏ထို့နောက်ဦးဆန်ရှားသည်ကလားနှစ်ယောက်၏မျက်နာကိုတယောက်ပြီးလင်တယောက်တေချာစွာကြည့်ရှုပြန်လျာမိသည့်ကလားများဦးမင်းဟန်နှင့်မတူတဖြစ်အမိုးသို့၎င်းဆောင်များကိုတုံးနှင့်ထိုး၍၎င်းကြည့်ရှုပါတော့လဲမတွေ့ပဲရှိနေလေ၏ထို့နောက်ဦးဆန်ရှားသည်ကလားနှစ်ယောက်အတယောက်ပြီးလင်တယောက်ရမန်နေညကထပ်ပင်စေငုတေချာစွာမေခုံများထုတ်ပြန်လျာကလားနှစ်ယောက်တို့သည်ထိတ်လန့်သုံးလောက်သည့်အမူအရာရှိသည်ဟု၍ကျွန်တော်တို့စိတ်တွင်ထင်မှတ်ရညာတော်လဲဦးမင်းဟန်၏အကြောင်းကိုမူမေးမြန်း၍မရခဲ့ခြင်းသူဖြစ်သောကြောင့်ကျွန်တော်တို့ဒီစိတ်မကျေနပ်ဘဲလဲဇရက်ပေါ်မှဆင်းလာခဲ့ကြလေရာလန်ခရီး၌ကျွန်တော်ကဘဲနဲ့လေပြဦးဆန်ရှာကျွန်တော်တို့ရဲ့မျက်စိမှားလေရောသလားဇရက်ပေါ်မှဖြစ်ပုံနိုင်စံနေရာမရှိဘူးပြို့အရှင်းကြီးကပဲကျုပ်တို့လာတာမြင်လို့တင်းဆောင်သွားတယ်ဆိုရအောင်လဲခြုံပုတ်လဲကွဲเสียရမရှိတစ်ပင်လဲကွဲเสียရမရှိလေပြင်းထီထီဟာလာဟင်းလင်းကြီးဖြစ်လေတော့သူဆင်းသွားတယ်ဆိုရင်ကျုပ်တို့မြင်ရမယ်ဗျာဒါဖြစ်ကျွန်တော်တို့မျက်စိမားတယ်လို့ခမားထင်နေပေါ့လေအခုဖြစ်သည်လို့ဆိုရတော့မှာပေါ့ဗျာကျုပ်တို့မြင်လိုက်ရတာတော်တော်အလန့်သားကိုဗျာဒီကလားမျိုးကလည်းသပင်အရှိနေဆိုတော့ခလန်းလန်းကကြည့်လိုက်ရင်မြမလိုလိုဘာလိုလိုထင်ရောက်ထင်မှဖြစ်ရတာထင်ပါရဲ့ဗျာအစတဖြစ်ပြောဆိုရင်ကျွန်တော်တို့ဒီရှေးမကားရွာတကြီးအိမ်တို့ဆိုက်ရောက်လာခဲ့ကြလေဦးမင်းဟန်ထမနောက်အခါ၌ကျွန်တော်တို့သိရှိရသည်မှာကျွန်တော်တို့ထပ်သွားတဲ့နေ့တပြန်နဲ့ကလားနှဲ့တို့ဒီဝတ်ဝင်ကြီးကိုလှုပ်နိုးလေရာဝတ်ဝင်ကြီးဒီလှုပ်၍လာပြီးနောက်ဝမ်းပိုက်အကွဲ၍ဦးမင်းဟန်ဒီအပြင်သို့ထွက်လာလေ။ဦးဆန်ရှားနဲ့ကျွန်တော်တို့လာတဲ့နေ့တပြန်နဲ့ဦးမင်းဟန်ဒီဇရက်ဘော်တို့တက်ပြေး၍ပုံအောင်ရရက်ကိုကြည့်ရှုရာဇရက်ဘော်၌ဟာလာဟင်းလင်းဖြစ်နေတဲ့ဖြစ်လုံခြုံမိနေရာကိုလည်းမမြင်ဆင်း၍ပြေးပြန်လင်လဲမလွတ်ရှိသောကြောင့်လှင်မြစွာညာရှိသူတယောက်ဖြစ်သည့်လျောက်ထိုညကကလားများဆုပ်၍ယူလာခဲ့သောဝတ်ဝန်ရည်ကိုမြင်တဲ့နေ့တပြန်နဲ့အကြံဖြစ်ပေါ်၍လာခဲ့လေ၏။ဦးမင်းဟန်ဒီဝတ်ဝန်ရည်အတွင်းသို့ဝင်ပြီးလင်ဆောင်များအဝတ်များခေါင်းအုံးများကိုပြည့်ဖောင်းအောင်သွတ်သွင်း၍ထရံဘက်ကိုဝမ်းပိုက်လှည့်ပြီးလင်အိပ်ပျော်နေသည့်ဟန်နှင့်သူအောင်ပြုလုပ်၍ထားရာကျွန်တော်တို့တက်၍လာတော့ကဝတ်ဝန်တကောင်အိမ်နေသည်ဟုထင်မှတ်ခဲ့လေ၏။ထိုအကြောင်းများကိုနောက်ခါ၌ဦးဆန်ရှားသိရှိရတော့ခါဟဟပပရင်မောပြီးနောက်လူပါပလင်းထီဆိုတာဒီဟာမျိုးပါကိုတိမ်မောင်းနောက်များကျုပ်စိတ်ကြီးဝင်တယ်လို့ရှိတဲ့အခါများကြာရင်ဒီဝတ်ဝင်အကြောင်းသာတတိပေးလိုက်ပါဗျာဟုပြောဆိုလေ၏အခန်းလေးထိုနေ့ညနေ၌ပင်ကျွန်တော်တို့ဒီရှေးမကားရွာမှပေါကံဘူတာတို့လှဲနေပြန်လာကြလေရာစကိုင်းမှလာတော့ညနေရထားနဲ့ဝက်လက်ဘူတာတို့လိုက်ပါလာခဲ့ကြလေ၏ကျွန်တော်တို့ဒီဒုတိယတန်းဖြစ်လိုက်ပါလာခဲ့စဉ်ဦးဆန်ရှားဒီတွဲပြင်သို့မကြမကြာဦးကောင်းပြူ၍ကြည်နေလေ၏အတန်ကြာပြန်လင်ဦးဆန်ရှားဒီတွဲဤတခုတော့ down night ကက်လက်တတိယတန်းဘက်သို့ဆောင်းခဲ့ကြည့်ရှုလက်ရှိပြန်ရာကျွန်တော်ဒီဦးဆန်ရှားကြည့်သည့်အရာကိုတိလိုဒီဖြစ်၍သူဤနောက်မှတွားရောက်ကြည့်ရှုရာဦးဆန်ရှားကမြင်ရလားကိုတိမ်မောင်ဘာမြင်ရမှာလဲဗျပန်ချာပီကလားတယောက်ဒီဘက်ခေါင်းပြူကြည့်နေတာမြင်ရတာပေါ့တေးသေးချာချာကြည့်ပါဦးဗျထိုခါ၌ကမိရထာသည်ပေါကံဘူတာနှင့်ဝက်လက်ဘူတာတို့၏အလယ်သို့ရောက်ရှိပြီဖြစ်ရာထိုလမ်းတစ်လျှောက်၌ရင်းဘူတာနှစ်ခုသည်အလွန်ဝေးကွာသည်ဖြစ်၍မိရထာသည်အလွန်လှည့်မြတ်စွာခုန်နေလဲရှိလေ၏ကျွန်တော်နှင့်ဦးဆန်ရှားတို့ကြည့်ရှုနေကြသည့်တခဏ၌ရင်းပန်ချာပြီးသည်ရှေးသို့တခဏမျှမျှောကြည့်ပြီးနောက်တွဲပြင်သို့ပြာဤပြာရာထွက်လာခဲ့ရာမိရထာသည်လည်းမူးမြောင်းတစ်ခုကိုဖြတ်ကျော်မိဆဲဆဲရှိနေလေ၏ထိုအခါပန်ချပီသည်တွဲပြင်ရှိလက်ရန်ကိုကင်ပြီးလင်ကိုကိုနှွဲ့လက်ရှိရာဦးဆန်ရှားသည်သူ၏အကြံကိုရိပ်မိသည်နှင့်လှင်မြစွာတွဲကူး၍သွားသောလေပန်ချပီအနည်းသို့မရောက်မီပင်ပန်ချပီသည်လက်ရန်ကိုလှုပ်၍မူးမြောင်းထဲသို့ခုန်ချလိုက်လေ
ရထားသည်အရှိန်ပြင်းစွာခုတ်လက်ရှိသည့်ပြင်မူမြောင်းမှလည်းဆယ်ပေခန့်မြတာကျယ်ဝန်းသည့်ဖြစ်သောကြောင့်ရထားပေါ်မှရေထဲသို့ရောက်အောင်ခုံ၍ချရာခြင်းသည်လွယ်ကူသည့်ကိစ္စမဟုတ်ပေ။တို့ရတွင်ထိုးတူသည်အလွန်ကျင်လည်ဟန်လက္ခဏာရှိသောကြောင့်မူမြောင်း၏အလဲတက်တဲ့သို့ကြပြီလင်ဦးဆန်ရှားရှိရာသို့မျှော်ကြည့်၍လှောင်ပြောင်ကဆက်လံပေးလျက်နေရစ်လေ။ဦးဆန်ရှားသည်လည်းကျွန်တော်ရှိရာသို့ပြန်လာပြီလင်။ကိုသိမ်းမောင်ငါများဖူးရဲ့လား။ငငယ်တုန်းကတော့စံဖူးပါရဲ့ဗျာ။တုံးပိတ်တာလောက်ရှိတဲ့ငချင်းကြီးများငါများမှဟပ်ပြီးတဲ့နောက်မှာကျိုးပြက်ပြီးလွတ်သွားတဲ့အခါမှာစိတ်ထဲမှာဘဲနေနေတယ်လေဗျာ။ရင်ထဲမှာဟာခနဲဖြစ်သွားတာပေါ့ဗျာ။ကျုပ်လည်းဒီတိုင်းဖြစ်နေပြီကောဗျခုနှစ်ကပန်ချပြီဟာဥမင်းဟန်လားဗျအစစ်ပုတ်ကိုတင်ပေါင်းရင်းခဲတို့ကျွန်တော်အားစကားပြောလက်ရှိတော်လဲဥဆန်ရှားဒီမိရထားရှိတို့မျှော်ကြည့်ကစိတ်အာယုံဆိုင်လက်ရှိရမှမူမြောင်းတစ်ခုနီးတို့ချင်းကလာဒီနေ့တပြန်နဲ့ကိုင်ကိုတင်ပေါင်းဝက်လက်ဌာနပလိတ်နှစ်ယောက်ခေါ်ပြီးမြန်မြန်သာလိုက်ခဲ့ကြပြီတော့ဗျတောင်းပန်ပြစီဗျဥဆန်ရှားတယောက်ဖြစ်နိုင်ရင်တယောက်လည်းဖြစ်နိုင်ရောပေါ့ဗျကိုင်းတော်ပြီရုပ်ကိုသိမောင်းဟုပြော၍မူမြောင်းထဲသို့ခုံချလိမ့်ပန်ချပြီးခုံချတော့ခန္ဓာကကျွန်တော်မှာအံ့ဩသုံးလို့ဒီမှန်တော်လဲတဲသုံဥတုံဖြစ်လာအောင်မှတ်ရှိခဲ့ပြီကျွန်တော်နဲ့နှစ်ပေါင်းများစွာအတူတကွနေထိုင်ခဲ့၍ညီကိုရင်းသမျှချစ်ခင်ခဲ့သောဦးဆန်ရှားသည်ရင်းကဲ့သို့ယထာဘုံမှခုံ၍ချသည်ကိုတွေ့မြင်ရသောခါ၌ဇလီဖိုင်းအစွန်းနှင့်ရိုက်မိခြင်းအဆရှိသောဘေးမျိုးမျိုးတို့ကိုတွေ့သောဆိုရင်လည်းအတတ်မြတ်မရှိဝင်ပဲမျက်လုံးပြူကမူမြောင်းရှိရသောငုံ၍ကြည့်မိလေ၏တို့ရတွင်ဦးဆန်ရှားမှာဦးမင်းဟန်ကဲ့သို့ပင်မြောင်း၏အလေသို့ကြ၍ဒဏ်ရာအနာတရမရှိသည့်လက္ခဏာနှင့်ကျွန်တော်အားလက်ပြကနှုတ်ဆက်လက်ကြံ၏လေ၏ဝက်လက်ဘူတာတို့မိယထာဆက်ရောက်ဒီနေ့ဒီပြန်နဲ့ကျွန်တော်ဒီဝက်လက်ဌာနသို့သွားရောက်၍ဌာနအုပ်ကအကျိုးအကြောင်းပြောပြရာဌာနအုပ်ဒီဦးဆန်ရှားရဲ့အမိကိုကြားရဒီနေ့ဒီပြန်နဲ့ပလိတ်သားနှစ်ယောက်ကိုခေါ်၍ကျွန်တော်နဲ့အတူလိုက်ရန်ပြင်ဆင်လေ၏ထိုချိန်၌က၈နာရီထိုးပြီးပြီဖြစ်ရာလှဆုပ်တီဖြစ်သောကြောင့်လှမင်းလဲထွက်ပေါ်ခြင်းမရှိဘဲမှောင်နဲ့မဲမဲရှိနေသည့်တွင်ကျွန်တော်နဲ့ဌာနအုပ်တို့ဒီနောက်ပါပလိတ်နှစ်ယောက်တို့နဲ့မြင်းတစည်းစီဖြစ်မိယထာလန်တျောက်ထွက်လာခဲ့ကြလေ၏ဦးဆန်ရှားခုံချသောနေရာမှာဝက်လက်ဘူတာနဲ့သုံးမှန်ကျော်လေးမှန်ခရီးများဝေးကွာသည်ဟုခန့်မှန်းမိသည့်ဖြစ်ရာကျွန်တော်တို့သည်မူမြောင်းများကိုတွေ့တိုင်းတွေ့တိုင်းခြေရာများပင်တွေ့ရှိမိလောဟုစဉ်သက်ကြည့်ရှုကြလေ၏နောက်ဆုံး၌ကျွန်တော်တို့သည်ဦးဆန်ရှားခုံ၍ဆင်းသောမြောင်းကိုတွေ့၍လူဆလူနာမမြင်သည့်ဖြစ်ဆက်လက်သွားရောက်ကြပြန်ရာဦးမင်းဟန်ခုံချတော်မြောင်းတို့ရောက်တော်လေအရေးအချီမမြင်ရသည့်ဖြစ်ယထာလန်တိုင်းဆက်၍သွားကြပြန်လေ၏ထိုညာ၌ကျွန်တော်တို့သည်အရာရှိများနှင့်အတူတကွဦးဆန်ရှားနှင့်ဦးမင်းဟန်တို့ကိုလိုက်လံရှာဖွေပါတော်လဲမတွေ့နိုင်ပဲရှိခဲ့ရာမိုးလင်းသည့်ခါ၌မင်းရထားလမ်းတစ်လျှောက်၌ရှိသောကြီးရွာများကိုတစ်ခုမကျန်ဝင်ရောက်ဆုံဆက်မေးမြန်းကြလေ၏တစ်ခုသောရွာ၌ကရခင်ကမြှောက်ဝဲပြသောကလားနှစ်ယောက်နှင့်တွေ့ရှိ၍ဦးဆန်ရှားသည်ထိုသူနှစ်ယောက်တို့အားမတင်ငါဘူးသည့်ဖြစ်၍ကျွန်တော်သည်ဌာနအုပ်အားထိုအကြောင်းများကိုပြောပြသည်တွင်ဌာနအုပ်သည်ရင်းနှုတ်အားစစ်ဆေးလေ၏တို့ပါတော်လေကလားနှစ်ယောက်တို့သည်ဦးဆန်ရှား၎င်းဦးမင်းဟန်ဆိုသူအား၎င်းအခြားတစုံတစ်ယောက်အား၎င်းမတွေ့မမြင်ကြကြောင်းဖြင့်တင်းမစွာညင်းဆိုကြလေ၏ထိုအခါကျွန်တော်သည်ဦးမင်းဟန်ရက်ဆက်ကြမ်းကြုတ်သောတဘောကိုကြားဖူးသည့်ဖြစ်သောကြောင့်ဦးဆန်ရှားတို့စိုးရိမ်မခင်ဖြစ်ခဲ့ပြီးလင်မတွေ့လေမနေဘူးဟုတော့တဘောထား၍ပလေယာရှိများအားလည်းလက်မလျှော့ရန်တိုက်တွန်းနှိုးဆော်ကြလေ၏ကျွန်တော်တို့သည်ကြေးရွာများ၌နှက်ဆက်အောင်မေးမြန်းပြီးနောက်တော်နှင်း၍ရှာကြပြန်ရာမိုးတိတ်ချိန်လောက်နီးတွင်ပလိယာရှိတို့သည်ရေစာမွတ်တီဖြစ်သောကြောင့်ထန်းရည်များဝဲယူတောက်သုံးရန်ရထားလမ်းအနောက်ဘက်တစ်လျှောက်၌ရှိသောထန်းတော်ကိုဝင်ကြလေ၏ထိုအရ၌ကထန်းပင်များသည်ထောင်တောင်းမကပေါများလာသည့်ဖြစ်ရာဂျမားတထေးသည်ရင်းတို့အားသိန်းကျုံဝဲယူ၍ထန်းလျက်များအကြီးကျယ်ချက်လုပ်ရန်ကြံစီခဲ့ပူလေသည်ကျွန်တော်တို့ဒီထန်းတက်သမားကိုရှာဖွေရင်းထန်းတော်တစ်ခုမှတစ်ခုတို့မြင်းများဖြင့်စီးနှင်းသွားရောက်ကြစဉ်တစ်ခုတော့ထန်းတော်၌လူတစ်ယောက်ဒီထန်းပင်ပေါ်မှတွဲလဲချလက်လေးတိုက်ခတ်သည့်ဖြင့်ခြာလက်ပတ်လည်နေသည်ကိုမနီးမဝေးမှတွေ့မြင်ကြရလျာကျိုးဆွေးချ၍တေးလဲရှိသောလူတစ်ယောက်၏အလောင်းဖြစ်မည်ဟုတွေးထင်ကြပြီးလင်မြင်းကိုလှည့်မြန်စွာနှင်၍ဆိုင်းသွားကြလေ၏အနည်းသို့ရောက်တည်နေတဲ့ပြိုင်နဲ့ထိုသူ၏အဝတ်အစားကိုမြင်သည့်နှင့်ထိုသူမှာအချားမဟုတ်ဦးဆန်ရှားပင်ဖြစ်ကြောင်းကိုသိရှိရကကျွန်တော်မှာများစွာတုံ့လုံခဲ့ပြီလင်မြင်းပေါ်မှဆင်း၍လှင်မြန်စွာပြေးဝင်ကြည့်ရှုလေ၏အခန်း၅ကျွန်တော်ဒီမြင်းပေါ်မှလှင်မြန်စွာခုံဆင်းပြီလင်
周边端来酸来许多，乌山峡谷背起月，地恰算接受下。乌山峡嘛，两边偏么后背，江澳端周边气囊裂，面积个起么超南有面，老昂端来酸味林，不是端么昂海南昂，阿为面被受月差的个对视下来。偷开这两年不来也许多的，周谷皮皮闹，各端嘛为面个头脑有眼味林。乌山峡谷背土月塔家里呀，德克纳奈家里乌山峡的自家表奶的一片都要是月乌山峡个，本奶奶土皮来个地方，三奶奶土皮边，刚刚路边，明年人得讲老个个，对嘞你来呀他，你问路嘛，看伢都包么来一片，鸟蛋呢得伢都麻烦，先看来打个地方烟，得在一下三马边。偷卡不来打掉的，明年么会是木苗的库嘛？一个奥托内开又开比林，乌山下阿比利亚，乌山下的奥托嘛一个高声昂到比闹。这卡的只要么在边呢？这偏偏现在被带进来做讲他，就在陈大爷家被做的边，刚刚路边，偏碰着在老表边什么红边，第六边。明天他不个空身送别的闹，乌梅还是啊木苗大比几多，乌梅还来不起不？记住，就个都去也看比来个右边，他们去一老大米多，米块里的块，看人人家每都每都那棉鸭大股边。记住，就个药来不起，带来不起，白露米苗把来没来路，不等个人呢，看山山路边，他上个超级没路通，表叔闹个那边，路东要个就个外派他家大股边。就来等那的面了有那呗，都别买，都留个屋内里头没有那物品，都留可以来呀找他呗。白都面来片，白都面也嘛来过在毛爷，乌梅很呢，我问别的格兰鸟不片，第六来片，乌梅很个就空心里面收他地的嘞，地里头都要全部了嘛拍片问呗，就来个说好，上托买了嘛，我问别的格兰鸟呢，啊肯定对的嘞。对的，周面拉昂米块里的块，阿达通他比，窗外个阿达托比，潘家他不偏。这种么把人拿他不偏，么土拉包过地毛，就得要特别买，阿里米多路看来也他不偏。咋呢表包偏？表是亚罗绵绵么细包偏，就个米味的孬，就那豆皮，乌梅行个白泥呢新鲜么来路，阿将偷到过偏，孬皮罗嘛，阿将亚的勒克难呢。乌山下，看伢个做地带呀嘛，那苗娃嘞，都多。赶高人来看伢个盖麦路，包拉来没？盖麦路嘛包路新嘞，看伢长路大，奥美比多嘞。苏比，趁得他妈个，对嘞，他个嘞就嘛，看伢路面嘞单，吸引他个大把白片。就过来第六路他个哟，都多嘞出大家把油片。伢来打苏大，把表在心里片。将奥马苏罗，就帮他来打，阿提老么看伢乌片。头脑就能落地，阿你从学的员嘛，来的是一个安阳边头，但愿你请俺们到南阳，可以让侬奶奶许多乌山峡谷来不落地面，我来他那都变拉开家里。他那后来妹妹来讨不来面呢，我问别到格拉鸟呢，乌梅很多伊的队伍，讨来送三把刀来，却也没看没昂心的哩。这老多盲目，羡慕那十来送到钱啊！没等那熬心的地片院，没几栋院都变大比林，乌山下一丹阳面谷，西瓦古大来心里开下来。阿看瞧，乌山下的这老昆也西工的丹阳，这老那都没几栋院的带过那摊比闹，这老妈一路都得盼偏远文言，那样你的看对目，没几栋院嘛，太快了开家里呀！门子里面都闪耀着比林。乌山下个米叶茶蓝片没变白，电毛蓝片阳光都送新颜，最上里头。这农马来一张开一片，得见得看面，没多么拉铺的一片多张，对一江北吃单，纱布电毛呢，一张开一马来把拉开家里。这农肉里，独家单看准，新人来把拉开家园，米电毛的，那那林地那的边呢，满里没有谁干嘛，穿垮开的砖。这老路里，一看便都脱开皮囊，那配一导演是为那参加阿查基的面糊上山来去家里。阿当爷家了多，可以的滴滴多的，咪咪多看嘛脱了家的片，是为那探秘家里呀。阿看是个阿那嘛，这老路把路上阿要看到的，那配一面糊阿滴滴票价到东来去家里。这老路那配一导演员都爱看这老卡。
မြတ်မှန်အနတ်သက်ဆင်းလက်ရှိသောပေါ့ဖော်ကြီးတယောက်သည်တခုတော့အခန်းမှထွက်လာပြီးလင်မိမိအတွက်ချမ်းရည်ထားသောလက်ဖက်ရည်ပွဲကိုဖြော်၍တောက်လီကျွန်တော်မှာရေချောင်းခရီးဖြစ်မသွားမလာဘူးသည်ဖြစ်၍တောင်ချေကမ်းချေတို့ဤရှုခင်းတာယာတင့်တယ်စွာရှိသည့်အချင်းရများကိုကြည့်ရှုရ၍အားရပါရချီးမွမ်းပြောဆိုလျက်ရှိရာဥဆန်ရှာမှာကျွန်တော်ပြောဆိုသည့်စကားကိုကောင်းစွာနားဆိုင်သည့်လက္ခဏာမရှိဘဲစင်စားတွေ့ဝေသည့်အမူအရာနှင့်ရှိနေသည့်ဖြစ်ကျွန်တော်၏အနီး၌ရှိသောပါရစီလူမျိုးတယောက်ကိုသာလျှင်မိတ်ကျမ်းဖွဲ့၍စကားပြောဆိုရလေ၏လက်ဖက်ရည်တောက်ရိပ်ပြီးကြလျှင်ယင်းပါရစီလူမျိုးမှာစိန်ကုံတဲကြီးတယောက်ဖြစ်သည့်ဖြစ်မိမိအခမ်းမလက်ဆွဲသည့်အိတ်ငယ်တစ်ခုကိုထုတ်ခဲ့ပြီးလျှင်စိန်လက်ဆုစိန်လက်ကောက်စိန်နှက်ကမှဆာ၍စိန်ဖြစ်ပြုတ်လုထားသောလက်ဝက်လက်စာမျိုးမျိုးတို့ကိုခရီးသည်များအားပြသ၍ဝယ်ယူရန်တိုက်တွန်းနှိုးဆိုလည်းရှိလေ၏အခမ်းတွင်မှနောက်ဆုံးထွက်လာသောပေါ့ဖော်ကြီးလည်းပါရစီစိန်ကုံတဲကြီး၏အနီး၌ရှိသောကလထိုင်သို့ကူးပြောင်း၍ထိုင်ပြီးနောက်စိန်ထဲအမျိုးမျိုးတို့ကိုကင်တွယ်ကြည့်ရှုလျက်အဖိုးနှုံများကိုမပီကလာပီကလာနှင့်မေးမြန်းလျက်ရှိရာဥဆန်ရှာမှမူစကားတခုံးများမပြောဘဲစေးတန်ကိုယ်တာဖွာလျက်စိတ်ငြိမ်စွာလိုက်ပါလာခဲ့လေ၏ထို့အခါကျွန်တော်ကဘဲနဲ့လေဥဆန်ရှာတိတ်ဆိတ်လှချင်ကလားဗျာစိန်နကတ်တရံလောက်လက်ဆောင်ပေးဖို့ဝယ်ပါအောင်လားဗျာထိုကဥဆန်ရှာသည်အင်းဒရီကြီးစွာနှင့်မရှုပ်စမ်းနဲ့ဗျာအတာနေစမ်းပါပေါ့ဖော်ကြီးကဒီလက်စုကဘလောက်လဲဆရာကြီးစိန်ကုန်တင်က850အာကြီးများတယ်မဝယ်နိုင်ဘူး300ပေးမယ်ဘယ်ရမလဲပေါ့ဖော်ထို့နောက်စိန်ကုန်တဲ့ပါရစီလူမျိုးတီမိမိကိုယ်စီများကိုဈေးသေးအောင်ဝယ်ယူမိသူမရှိတဲ့နဲ့လက်ဆွဲတရေအိတ်တတာတွင်တို့ပြန်၍ထည့်ပြီးနောက်တေးတတာကိုအခန်းတွင်း၌တင်းဆဲမိဟုထားလိုက်သည်တွင်ပေါ့ဖော်ကြီးသည်လက်တစ်ဖက်ဖြစ်တေးတတာကိုလှင်းမြန်စွာဆွဲငင်လှူယူ၍အခြားလက်တစ်ဖက်မှ၆လုံးမျိုးတနက်နှင့်ခရီးတဲ့အားလုံးကိုချိန်ရွယ်လေမဆိုင်တဲ့သူမရှုံနဲ့တော့လှုပ်တဲ့သူဖြစ်လိုက်မယ်ဟုချင်းချောင်းငေါ့ငန်းလိုက်သည်တွင်အားလုံးသောခရီးတဲ့များနဲ့တကွကျွန်တော်တို့မှာအံ့အားသင့်ကကြက်တီတီလဲရှိကြရာတွင်ဥဆိုင်ရှာမှမူမိမိထင်းထင်းတိုင်းတာပင်ဖြစ်ချေပြီးဟူသောမူရာမျိုးနှင့်ခတ်ပြုံးပြုံးသာလျှင်ရှိနေလေ၏ထိုအခါဥဆန်ရှာသည်မိမိလက်ကိုအင်းကြီးအိတ်သို့နှိုက်မိပြုတ်လိုက်ရာပေါ့ဖော်ကြီးကစေးတဲ့လူပါလို့တလေပြစ်လိုက်မယ်တေးချင်းပြီလားဟုချင်းချောက်တည်နေဥဆန်ရှာမှာခေါင်းငိတ်ကရေမောလဲရှိလေ၏နောက်တခဏ၌ပေါ့ဖော်ကြီးသည်ကျွန်တော်တို့အားလုံးကိုတနက်နေ့ချိန်ရွယ်လဲနောက်ဆုံးနောက်ဆုံးနဲ့သွားပြီလင်တင်းမောပဲ့ပိုင်းနဲ့ရှိသောလက်ရန်တို့ရောက်တည်နေတဲ့ပြန်နဲ့ကြော်စင်းမိပြုလေရာဥဆန်ရှာသည်ထိုသူ၏အကြံကိုရိပ်မိသည်ဖြစ်ထိုင်ရာမှလင်းမြန်စွာထား၍လက်ရန်တို့ပြေးသွားလေ၏တို့ရတွင်ပေါ့ဖော်ကြီးစီကတရေတစ်တာစုပ်ကန်ထားသောလက်နှင့်လက်ရန်မှီးပြီးနောက်ကိုကိုနှွှဲ၍ပြစ်ချလိုက်ရာတွင်ဥဆန်ရှာလက်ရန်တို့ရောက်သောခါ၌ပေါ့ဖော်ကြီးသည်တင်ပေါ်ဤနောက်တွင်ပေတရာခန့်ကွာဝေးသောရ၌မြုပ်ချီပေါ်ချီနှင့်ရှိနေလေ၏ထိုအခါခရီးသည်အလုံးတို့သည်ထိုင်ရာမှပြေးလာကြပြီလင်တင်ပေါ်နောက်တို့မျှော်ကြည့်ကြလေရာပေါ့ဖော်ကြီးသည်တရေတစ်တာကိုဗဇက်နှင့်ကိုက်လျက်ကန်တစ်ဖက်သို့ကူးနေသည်ကိုတွေ့မြင်ကြရလေ၏ထိုခဏ၌တင်ပေါ်ရာရှိတို့သည်တင်ပေါ်ပေါ်မှလူတယောက်ကူးသွားသည့်အကြောင်းကိုသိရှိရသည်ဖြင့်ခေါင်းလောင်းများကိုထိုးလျက်တင်ပေါ်ကိုရက်တန့်စေလေ၏တို့ရတွင်ပေါ့ဖော်ကြီးမှာထိုချိန်ခါ၌တင်းမောနှင့်ဂိုက်ပေါင်း900ခန့်မြောက်ဝေးကွာလျက်ကမ်းနှင့်ပေတရာခန့်မြောက်သာလျှင်ဝေးကွာလေတော်၏စိန်ကုံနှင့်ကလားကြီးလည်းအံ့ဩချင်းပြေပြောက်ပြီးနောက်မိမိ၏ပစ္စည်းများပါသွားသည်ကိုအလွန်တရာနှမျောလာသည်ဖြစ်၍စပင်ကိုဆွဲကာရင်ဘတ်ကိုထုကာဖြင့်ထိုမှဤမှဩဟစ်ပြေးလွှားနေပြီးလျှင်နောက်ဆုံး၌ကပတိန်အားအကျိုးအကြောင်းကိုတိုင်ကြားလေ၏ကပတိန်ဒီကမ်းသို့ရောက်လူဆဲဆဲရှိနေသောပေါ့ဖော်ကြီးကိုမှန်ပြောင်းနေကြည့်ပြီးနောက်ပေ၌ချိတ်ထားသောတံပံကိုဖြုတ်စီ၍တင်မောရာရှိတယောက်နှင့်တင်မောသားချို့တို့ကိုစေလွတ်လိုက်လေ၏ထိုခဏတွင်၌တင်မောသည်ရက်တန့်လျက်ရှိရာမိနစ်20ခန့်ကြာသောအခါတင်မောသားများနှင့်ရာရှိတို့သည်ပြန်လာ၍ထိုသူကိုမတွေ့မမြင်ခဲ့ကြကြောင်းနှင့်ကပတိန်အားအစီရင်ခံကြလေ၏ရင်တို့မသွေးခရချင်းအကြောင်းမှာထိုရ၌ကျူပင်ကိုင်းမင်တို့သည်မြစ်ကမ်းပါတစ်လျှောက်၌ထူထပ်စွာအနံ့အပြားပေါက်ရောက်လျက်ရှိရာလူတယောက်များမကဆယ်ယောက်များသောလူတို့သည်ရင်တွင်၌ဝစ်လျော၍နေခဲ့ပါမူလူတရာများပင်ဝိုင်းဝန်းရှာဖွေပါတော်လဲတွေ့နိုင်ရန်ခက်ခဲလာသောကြောင့်ဖြစ်ပေသည်ထိုကကပတိန်သည်မိသူများမတတ်နိုင်သည့်ဖြင့်ဝမ်းနေကြောင်းဖြင့်စိန်ကုန်သည်ကလားကြီးအားပြောဆိုပြီးနောက်တင်မောကိုအဆုံခုမြဲတိုင်းခုတ်စီလေ၏
新工的格拉吉马姆，别西马松巴多的队，先把西地院德兰楼尼牛买越来新的呀，乌山下个，别西德姆不老巴多的嘞，那当就老巴多巴的个呀，面目家人身边，他那么带马到那边，都罗想对马步，带威拉马毛呗，都看格拉个，本来个带人带车伊拉呢，后个杨沙路上高楼没个呀。变样嘛，冇把握。你把我，看伢个把牙洗了个咩？后没嘞，成功的基地，我剩下看伢多，过下木牙个该开了洗你呀。就那个送到八个八位，白马你的嘞个咩？相公嘛你把嘞，我剩下说看伢哪家，家铺的啦，慢慢嘞。这个格拉基地，谁阿基到木牙片？这谁老尾巴片？这那便是边沿路行人，我牙上这那尾巴没。乌山下的这那阿吉嘞，白奶奶个对毛，偷看格拉吉的，这谁老尾巴没水，没牙龈，这那谁看巴没看呀？偷看这那个，看呀的宝宝呀，乌山下个，我牙上我就得了慢慢把握，后下个就都没水好几百片。偷看这那个，白下那边。包婆子哈哩，扒皮的那边，走走路乌面很薄边，好难扒么那边。买萝卜古在毛，就个大将是看么表边，都阿给个几年的毛啦。该大片来家属边，困也闹家路新嘞，江畔没表阿达不？沙布没得毛的，面目是干都晒到卡，只拿那乌山下片，成功那巴拉西格拉基多的，对毛婆妈生在家比邻，成功的啊，不来他那都端腰月，头上戴他那乌啊，单车背起哩，只拿那乌山下都麻木，但买的成功安阳月，爆破机空身呀也都越带越生在开家里，阿看看。乌梅汉地对毛伯妈空月身体看来，面茶伯妈空月恰身家街头，咪咪阿大哥送啥呀的毛病？阿家我说着，乌梅汉地因啥不没对毛伯奈，成功的巴拉西格拉基来把咪家我，这天也是比皮多长，十倍嘛罗巴就得送我外有病人，连毛月卡顿一百家查开来。对毛托的奶奶奶，乌梅汉地生命太大了，得意的大哥。吃见路有缘，木拉个木正缘开得近。豆芽庄妹妹看到个个漂亮月，一边都唱起来的卷。乌山下个面的呢，一个月你也睡在你开把木。乌山下的妹妹又偏远他的个，也没开几家。妹妹真是他妈妙呗，不来一来都要要面皮个，所以的偏远。偷你家那边妹妹将个他妈熬三元安户，一看俺老爸就个。阿威奥顿卡西勒阿边路出来开进皮里的，对毛伯妈空月出来多卡，乌梅汉妈一股进来到独钓皮的边，李某月查到就过来，卡顿上来西的皮道长，娘说开进进西边，干都要昂，那边古月多难开进皮里的，干都要多卡，乌梅汉的那边家亲妈比表示亲啊，就边改名了一家庄，阿毛班皮来是呀。对毛大路的，但把那来来家的个面头看，改变面出太阳都，表水保守月，谁人做那个来？对毛大路嘛嘞，改变面小腿拉的皮月，为这为个那个面小腿皮脸，边缘多家的皮头长，乌面还嘛，头都多一白眼嘛，阿来这个六根开牙来的。对毛大路的，但把那边多家皮闹，乌面还的，对毛脱开多的单袄。奔奥运那边来，对毛脱的那边呢，周边面更新呀，也都脱拉开来。高面的骨头要多卡，乌面汉的高面包肉特别嫩，而且里面那个苗子呀，六年以前都个没对没面的呢，要卤呀要水豆腐，奥面嘞，啊些酥酥肉脱拉开来。头年的内容可以多把多嘞。乌梅汉的路途的乌雕姑娘们对呀呗，你问别闹，阿当爱家的卡，家下穷姑娘玩意来许多，阿少昂的苦果最是压力。偷看乌梅汉的家下穷姑娘们，都把大料包腰月那样这么好，得苦到人机股，万万白眼家月，塞表他见撇账，最是压力片，得苦到那样奈，苏娘姑的家的会，就老爷他到元宝的苦果来最是压力。因此，对那个没有那么面，路灯那么窄，对谁说是你的片呀？乌梅汉的，在那边弄三么三样的片，三老么对那的片源，因对那路面是里的拉虎，
အော်ဟစ်ခေါငင်လိုပါတော်လဲမတင်ငါတက်တော်တဘောရှိသည်ဖြစ်သောကြောင့်အတန်ကြာအောင်ရက်လက်နားစွန့်ကဆိုင်ရင်နေလေ၏သို့ပါတော်လဲမိသည့်အတန်ကိုမြမကြားရပင်တိတ်ဆိတ်စွာသာလင်ရှိနေခဲ့ပြန်ရာဦးမင်းဟန်ဒီအတွင်းသို့တိတ်တဆိတ်ဝင်၍စုံစမ်းအောင်အန်းဟုစူတကားကိုဖြင်းရင်းစွာဖွင့်ပြီးလင်ဝင်းအတွင်းသို့ဝင်သွားလေ၏ထိုဝင်းကြီးမှာတုံးရီကားများကျယ်ဝင်းနေဖြစ်၍ဝင်းပေါင်းနှင့်အင်ကြီးမှာကိုက်ပေါင်းများစွာဝေးကွာခဲ့လေရာဦးမင်းဟန်ဒီဝင်းတွင်သို့ဝင်ပြီးလင်အင်ကြီးကိုလှည့်ပတ်စုံစမ်းကြည့်ရှုလျက်ရှိစဉ်အင်တွင်းမှလူများစကားအသီးသို့ပြောဆိုတကဲ့သို့သောအတန်များကိုကြားရသည်ဖြင့်အံ့အားသင့်လျက်ရှိလေ၏ထိုနောက်ဦးမင်းဟန်အကြံဖြစ်သည်မှာဤအင်ကြီးသည်ရွာနှင့်လည်းမနီတပ်အင်ထီးထီးသာဆောက်လုပ်၍ထားသည့်ဖြစ်သောကြောင့်တခိုးတမျှပုံအောင်ရာအရက်ဖြစ်လေမည်လားအကယ်၍တခိုးတမျှမဟုတ်စေကမူမိမိတယောက်ထဲတရေတ္တတာတခုနှင့်ဝင်၍သွားခဲ့သောအင်ရှင်တို့သည်တရေတ္တတာအတွင်း၌အဖိုးတန်ပစ္စည်းများပါချင်မိအကြောင်းကိုတွေးတော်ပြီလင်လောဘစောထွက်၍အသက်ကိုပင်ရန်ရှာတတ်ချည်သည်ငါသည်အင်တွင်းတို့မဝင်မီတရေတ္တတာကိုတူဟွက်၍ထားခဲ့အန်းဟုအောက်မေ့၍လှုပ်ဝက်တင်သောနေရာကိုရှာဖွေကြည့်ရှုလျက်ရှိလေ၏ရင်တို့ရှာဖွေလျက်ရှိစဉ်ကံအားလိုစွာသူရင်တစ်ချောင်းကိုခြေနှင့်တိုက်မိသည့်ဖြစ်ဦးမင်းဟန်ဒီပစ္စည်းများကိုမြေ၌မြုပ်နှံ၍ထားရန်အကြံဖြစ်သည့်အားလိုစွာကြားရှာခြုံ၏အနီးတစ်ခုတော့တောင်း၌မြေကြီးကိုတူရင်းဖြင့်ဖြင်းညင်းစွာသူဆွားလေ၏တင့်လျော်အောင်နတ်သည့်အခါဦးမင်းဟန်ဒီစိတ်များပါရှိသောတရေတ္တာကိုမြေတွင်မြုပ်နှံပြီးမှပုံမူနေသောမြေစာများကိုအနှံ့အပြားကျဲ၍ပြစ်ပြီးနောက်တန်တရွင်းကိုရခင်နေရာ၌ပြန်ထား၍အင်ရှိတို့ရဲဝင်စွာရှောက်လာခဲ့လေ၏အင်ရှိတို့ရောက်၍ခေါငင်မီပြုတ်ဒီနဲ့တပြားနဲ့ခွေးကြီးတကောင်ဒီဟိန်းဟောက်ချင်းမရှိဘဲတခုတော့မှောင်ရိမ့်မှရုတ်တရက်ထွက်လာပြီးလင်ဦးမင်းဟန်၏လက်မျိုးကိုခုံ၍ဟတ်လိုက်ရာဦးမင်းဟန်မှာဖြက်လက်လင်းမြန်သူတယောက်မဟုတ်ခဲ့လင်ခွေးကြီးပစက်တွင်၌အသက်ပါရမီမလွဲဖြစ်လေသည်ရင်းတို့ဖြစ်ရကဦးမင်းဟန်ဒီနဘေးကိုတလန်းမြရှောင်သိမ်းပြီးလင်ခွေးကြီးနဘေးကိုဒူးဖြစ်ကျုံရီမလိုက်ရာခွေးကြီးစီလည်းဂိန်ကနဲမီလက်မြေပေါ်သို့လိမ့်သွားလေ၏တို့ရတွင်များစွာနာကျင်လာသည့်မဟုတ်သည့်ဖြစ်ခွေကြီးသည်ညီမလူ၍ထားပြီးလင်နောက်တစ်ဖန်ခုံ၍အုပ်မိဟုအာယူ၍ရှိနေစဉ်ဦးမင်းဟန်လည်းခါမတမြောင်ကိုထုတ်၍ခုခံရန်ပြင်ဆင်လေ၏ထိုခဏ၌လူနှစ်ယောက်တို့သည်လက်နှင့်ဓမီများကိုကင်လက်အိမ်ပေါ်မှပြေးဆင်းလာကြလေ၏အနီးသို့ရောက်လာကြပြီးလက်နှင့်ဓမီနှင့်ထိုး၍ကြိလိုက်သည်တွင်တမြောင်ကိုကင်ဆွဲထားသောလူတစ်ယောက်ကိုမြင်သည့်ဖြစ်ရန်ဖြင့်မင်းအစားခွေးကိုရှူတိုက်၍ပေးကြလေ၏ထိုအခါခွေးကြီးလည်းပထမ၌ယွန့်တွန့်တွန့်လှုပ်လျက်ရှိနေရာမှတခင်ကအားပေးလိုက်သည်တွင်အာမန်တင်းလျက်ဦးမင်းဟန်၏လက်ပင်ကိုတဖန်ခုံ၍ဆွဲဟန့်လိုက်ပြန်ရာထိုအခါ၌ကဦးမင်းဟန်သည်ရှောင်းတန်းခြင်းမပြုဘဲတမြောင်ကိုစိစိပအောင်ဆုပ်ကင်လျက်ရှေ့သေးသေးမှချိန်၍ခံပြီးလင်အောက်တို့ဆွဲချလိုက်လေ၏ထိုအခါတမြောင်ဦးသည်ခွေးကြီးအချိန်ဖြင့်ရင်ဝါတို့စူးဝင်ပြီးလင်အောက်တို့ဆွဲချလိုက်သောအခါဓားချက်များမှမူကားပေါင်ကြားတို့တိုင်အောင်နှစ်ချမ်းကွဲ၍သွားလေ၏ထိုအချင်းရာကိုတခင်များမြင်ရသောအခါမိမိတို့၏ခွေးကိုတက်ဖြတ်သူအားလက်စားချေအန်းဟုလက်နက်များကိုယူငင်ရန်အပေါ်တို့ပြေးသက်ကြမည်ပြုတွင်ဦးမင်းဟန်ကတီးခန့်ကြပါဗျာကျုပ်ရန်သူမဟုတ်ပါဘူးတင်မိုးဘော်ကလိမ့်ကြလို့ထမင်းကလေးများတောင်းစားရအောင်လာခဲ့သူပါဟုပြောတော့ကလူနှစ်ယောက်နဲ့ဆရာနဲ့တတန်တူတို့လူကမိမိ၏တပည့်ဟာဟေးနေပါဦးကွယ်မေးစမ်းကြည့်ကြပါဦးစို့ခမားဥပ္ပကတော့တရုတ်ဥပ္ပစာပြောတာကတော့ပီလာချီလာဗျာဟုပြောတော့ခါမှဦးမင်းဟန်ဒီမိမိမှာတရုတ်လူမျိုးအတွင်ဝတ်ဆင်ထားမိသည်ကိုတတိယ၍တရုတ်ဆိုပေမဲ့ပြည်ကြီးသားမဟုတ်ပဲဗျာတရုတ်ကဗျာကိုမှန်မှန်ပြောခမားဘာလူမျိုးလဲမြန်မာအစ်စ်ပါပဲဗျာအကြောင်းရှိလို့တရုတ်လိုရုပ်ပြောင်းထားတာပါဘာအကြောင်းလဲထိုကဦးမင်းဟန်ဒီမျက်စိမိတ်လက်ပလိရန်ကိုကြောက်လို့ပါဗျာခမားတို့လည်းရိပ်မိသားနဲ့ပလိရန်ကိုကြောက်တည်းဟုပြောတံကိုကြားတော့ကဆရာတပည့်နှစ်ယောက်တို့ဒီဦးမင်းဟန်၏အပေါ်၌ရုတ်တရက်မြေတားတက်ဝင်လာကြပြီလင်တယောက်ဤမျက်နှာကိုတယောက်ကြည့်ကအတန်ကြာစဉ်းစားစိတ်ကူပြီးနောက်ခမားတင်မောဘော်ကလိမ့်ကြတယ်လားပလိတို့ရိပ်မိလို့ခုံချဆင်းပြေးခဲ့ရပါတယ်ဗျာထမင်းမစားရသေးဘူးပေါ့မနှက်စာရောညစာရောမတွေ့ရသေးပါဘူးဗျာရှိရင်ကြွေးကြပါကျေးဇူးမမေ့ပါဘူးအိမ်ပေါ်တက်ခဲ့ဗျာဦးမင်းဟန်ဒီအိမ်ပေါ်တို့ခုံရင်ဒီတိုင်းရဲဝင်းစွာလိုက်ပါသွားပြီလင်ထိုသူနှောက်တို့ကျွေးမွေးသောထမင်းနှင့်ကြက်သားများကိုမြင်ရှက်စွာစားတော့ပြီနောက်တ
တယ်ပြီးကျေးဇူးကြည့်တဗျာဒါထက်ကျွန်တော်တွေးကြည့်ရရင်ဖြင့်မဟုတ်မှလွယ်ရောခမည်းတော်လည်းကြုတ်လို့ပဲပလိလက်ကလှုပ်အောင်ရှောင်နေတဲ့လူတွေပဲမဟုတ်လားထို့အခါဆရာလောက်တူဒီမေးသည့်စကားကိုမဖြေသေးပဲခမည်းကဘယ်ရက်သားလဲဇာတိကတော့ရွှေဘိုပင်းတရကပါပဲနေတော့ရန်ကုန်မှာနေပါလေထို့နောက်ထို့သူညောင်းတို့ဒီဦးမင်းဟာမေခွန်းများထောက်ကြပြီးလင်ဦးမင်းဟန်၏ဖြေချချက်များကိုစိတ်ကြေနတ်တည်ဖြစ်၍မိမိတို့၏အကြောင်းကိုထုတ်ဖော်ပြောကြလေရာမိမိတို့မှလည်းဦးမင်းဟန်ကဲ့သို့ဝရံပြေများဖြစ်ကြကြောင်းဤအိမ်ဒီလူနေတော့အိမ်မဟုတ်တောရအကြောင်းဖြစ်ကြောင်းဤเจ้า၌တည်င်းသုံးသောဖုံးတော်ကြီးများမှာသုံးပါးတန်တန်တစီ6တဖြစ်ပြန်လွန်သုံးမှုကြပြီးနောက်เจ้าတိုင်ပုဂ္ဂိုလ်မရှိဘဲเจ้าချီတက်တက်ရှိနေကြောင်းဤเจ้าနှင့်နှစ်ပိုင်ခန့်ဝေးကွာသောမောင်ကုန်းရွာမှရွာသူရွာသားတို့သည်เจ้าရဲ့အနီးတို့ပင်လာရောက်ဝင့်တို့မရှိကြကြောင်းဤအเจ้าများကိုမိမိတို့သိရှိကြသည်ဖြစ်၍လွန်ခဲ့သည့်နှစ်လလောက်ကစ၍ဤเจ้าတွင်ခိုအောင်လည်းရှိကြကြောင်းရံဖန်ရံခါနွားเจ้าသားကလေးများเจ้าနီးတို့လာရောက်သည့်အခါမိမိတို့ကเจ้าပေါ်ကကြမ်းများကိုမှီအောင်ခုံပေါက်ကြခြင်းအမိုးကိုတုံများနှင့်ပြစ်ခတ်ကြခြင်းအဖြစ်၆လန့်လိုက်ကြသောကြောင့်တယောက်တလေးများเจ้าหนี้တို့ချင်းကကြသူမရှိကြเจ้าများနဲ့ပြောဆိုလို့ဤထိုကဦးမင်းဟန်ဒီထိုသူတို့၏အကြံဉာဏ်ကောင်းเจ้าများကိုချီးမွမ်းပြောဆိုပြီးလင်ရင်းတို့နဲ့တေမကွဲရှင်မကွာနေထိုင်ပါမိเจ้าနဲ့တောင်းပန်ပြောဆိုသည့်တွင်ထိုသူတို့သည်ဝမ်းမြောက်ဝမ်းသာခွင့်ပြုကြလေဤဦးမင်းဟန်၏အကြံမှာထိုသူများရင်းငယ်တို့ယုံကြည်လောက်အောင်ပြောပြီးနောက်အခါအခွင့်တင်လျော်သည့်အခါ၌မိမိ၏ပစ္စည်းများကိုဖော်ယူထွက်သွားရန်ကြံစီခြင်းဖြစ်လေသည်ထို့နောက်ဦးမင်းဟန်နှင့်မိတ်ဆွေသစ်တို့သည်မိမိတို့တွေ့ကြုံခဲ့ရသည့်အဖြစ်အပျက်များကိုတယောက်တည်းပြောဆိုကြပြီးနောက်အိယာတို့ဝင်ကြလေကုန်၏အခန်းရှိကျွန်တော်နှင့်ဦးဆန်ရှာတို့သည်တံပံကိုရွက်တိုက်၍လာကြရာဦးဆန်ရှာမှမူဦးပြိုင်းသည်ရေထဲမှငါးကို၆နှစ်သည့်လာခဲ့သောတံပံဦး၌ထိုင်လျက်ကမ်းဘတ်တို့မျိုးကြီးကစိတ်ငြိမ်စွာလိုက်ပါလာခဲ့လေ၏တံပံမှမူလေပြင်းစွာတိုက်ခတ်သည့်ဖြစ်သောကြောင့်ရွက်တို့သည်အစင်မပြတ်ပြေဖောင်းလဲရေပန်းများထအောင်လှိုင်းများကိုဖြတ်ခွဲ၍တက်လျာတနာကြီးလင်းစေမိုင်းနှုံးမြအနည်းဆုံးဆန့်တက်လက်ရှိလေ၏သုံးနိုင်ခမျှကြတော့ကဦးဆန်ရှာသည်ရှေးကထပ်ပင်စိတ်အာယုံစူးစိုက်စွာနှင့်ကမ်းဘတ်တို့မျှော်ကြည့်ကလိုက်ခဲ့လျာထိုအရ၌ကကိုင်းမင်တို့သည်ထူထပ်စွာပေါရောက်စပြုပြီးဖြစ်သောကြောင့်ဦးမင်းဟန်ခုံ၍ဆင်းရရက်သို့နှီးကပ်လာပြီးဖြစ်ကြောင်းကိုကျွန်တော်သိရှိရလေ၏အတန်ငယ်စံတက်မိပြန်သောကကိုင်းပင်များအနေငယ်ရင်းရင်လက်ရှိသောနေရာတစ်ခုကိုတွေ့မြင်ကြရလေသဖြင့်ဦးဆန်ရှာသည်တံပံသမားကိုကမ်းသို့ဆိုက်စီပြီးလင်ကျွန်တော်တို့သည်ကမ်းပေါ်သို့တက်ကြလေ၏ထို့နောက်ဦးဆန်ရှာသည်တံပံသမားအားကျွန်တော်တို့ပြန်ရင်မလာမချင်းဤနေရာမှစောင့်ဆိုင်း၍နေရန်မှားထားခဲ့ပြီးလင်ကျွန်တော်နှင့်ဦးဆန်ရှာတို့သည်ကိုင်းပင်ကျူပင်တို့၏အကြားမှဖြတ်တန်း၍ကုန်းမြစ်တစ်ခုရှိရာသို့ရောက်ကြစဉ်ဦးဆန်ရှာသည်လက်ကင်ပဝါတထဲကိုတွေ့ရှိသည့်ဖြစ်ကောက်ယူ၍မိမိအိတ်တွင်းတို့ထည့်လိုက်လေ၏ထို့နောက်ဆက်လက်၍သွားကြပြန်လျာဦးဆန်ရှာလည်းရှေ့မှကိုင်းပင်တို့အနေထားကိုကြည့်ရှုစုံစမ်းလျက်ကျွန်တော်သည်သူ၏နောက်မှကပ်၍လိုက်သွားပြီးလင်အတန်ငယ်သွားမိတကားလကိုင်းပင်များရှင်းလင်းလျက်ရှိသောကုန်းမြစ်တစ်ခုသို့ရောက်ကြလေ၏ထိုအခါဦးဆန်ရှာသည်ကုန်းမြစ်ပေါ်သို့တက်ပြီးပတ်ဝန်းကျင်ရက်သို့ကိုမျှော်၍ကြည့်ရာမြက်ဖက်မှတပါအခြားသောရမကိုင်းပင်များပေါက်ရောက်ခြင်းမရှိဘဲမြက်ပင်များနှင့်ခြုံများသာလျှင်အမြောက်အများပေါက်ရောက်လျက်အချို့သောနေရာများ၌ကွင်းကြီးတစ်ဖွဲဖြူဖြူလင်းရှိသည်ကိုတွေ့မြင်ကြရလေ၏တို့ရတွင်ကျွန်တော်တို့၏မျက်စိသဆုံးအတွင်လူနေအိမ်ခြေဟု၍တဆုံတရားများမတွေ့မမြင်ကြရပေဦးဆန်ရှာသည်အဆိုပါကုန်းမော်တို့တက်ပြီးနောက်မြေတို့ငုံကမြက်ပင်များ၏အခြေအနေကိုတေချာစွာကြည့်ရှုလျက်ရှိနေစဉ်ကွင်းပြင်ကဲ့သို့ရှင်လင်းစွာရှိသောရမခွေးဟောင်တံများကိုရုတ်တရက်ကြားကြရလေ၏ထို့အခါဦးဆန်ရှာသည်နားဆွင့်ကထောင်လျက်ရှိစဉ်ခိုင်ခွေးဟောင်တံတို့သည်တဖြည်းဖြည်းနီး၍နီး၍လာပြီးလင်နောက်ဆုံး၌လူတစုတို့နှင့်ခွေးတမင်နှကောင်တို့သည်ဂျုံနှကောင်၏နောက်မှပြေး၍လိုက်လာကြသည်ကိုတွေ့မြင်ကြရလေ၏ရုံငယ်ဒီကျွန်တော်တို့ရှိရာတို့တဲတဲမဲမဲတန်း၍ပြေးလာပြီးမှကျွန်တော်တို့ကိုရုတ်တရက်မြင်းဒီနဲ့တွန်းဆုံမြင်အပြုတွင်တကောင်သောခွေးတမင်ဒီတဟုန်နဲ့ခုံ၍ကိုက်လိုက်ရာရုံငယ်ဒီခွေး၏ကတွင်တို့ကြားရောက်ရှာရလေ၏ခွေးများ၏နောက်မှလိုက်ပါလာသောလူတစုတို့လည်းအနီးသို့ရောက်လာကြ၍ရုံငယ်ကိုခွေးများ၏နှုတ်တီးမှလှူယူကြပြီးလင်ခွေးရှင်နှင့်ရုံကိုပထမမြင်သောသူတို့သည်ထုံးစံတိုင်းရှေ့ပိုင်းနောက်ပိုင်းခွဲချမ်းဝေယူလျက်ရှိကြလေ၏ဦးဆန်ရှာသည်ယင်းအချင်းရာကိုကြည့်ရှုရင်းအကြံတစ်ခုပေါ်ပေါက်၍လာသည့်လက္ခဏာနှင့်တယောက်တော်သူ၏အနည်းသို့ချင်းကပ်ပြီးလင်
ဦးဆင်ရကခမားတို့ခွေးတကောင်ကိုကြုတ်ရောင်းပါလားဗျာမရောင်းနိုင်ပါဘူးဗျာငွေ90ပေးမယ်လေတရားပေးတော့မရောင်းဘူးဘာကြောင့်လဲဗျာငယ်ငယ်ကလေးကမွေးလာလို့တားလို့သမီးလို့ချစ်နေတဲ့ခွေးမှုပါဗျာဒါဖြစ်တရက်လောက်ငားပါတော့ဗျာဘာလို့ဖို့လဲဗျာကိစ္စလေတခုရှိလို့ပါဘာလို့ဖို့လဲလူဆိုးတယောက်ချစ်ရခံချင်လို့ပါဗျာခမားခွေးအနှံ့ကောင်းကောင်းခံတတ်တယ်မဟုတ်လားအနံ့ခံတဲ့နေရာမှာတော့အညွန့်ပေါ့ဗျာအဝေးတစ်ခုပြလိုက်ရင်ခရီးတထောင်ဝေးပါစေရအောင်လိုက်တဲ့ခွေးတွေပေါ့နေရာကြပြီဗျာတည့်ရထင်ငားပါတော့ဘယ်လောက်ပေးမလဲငွေ30ပေးပါမယ်ခမားဘဲနဲ့ပြန်ဖို့မလဲအော်ဒီလိုလုပ်ပြီးတော့ခမားတို့ကိစ္စပြီးရင်ခွေးကိုယ်တာဖြေလို့လိုက်သူ့အိမ်သူပြန်လာလိုက်မယ်ကျေးဇူးပါပဲဗျာထို့နောက်ဦးဆိုင်ရာဒီခွေးရှင်အားငွေဆက်ကို30တန်းတစ်ချက်ကိုပေးပြီးလင်ယုံသားတပိုင်းကိုလည်းဝေချမ်း၍ခွေးကြီးကိုချစ်ခင်အောင်လက်နဲ့ကန်၍ကျူးမွေးပြီးနောက်ကိုင်းပြင်အရွက်များကိုကျိုးဖြစ်အောင်တယောက်သောသောသားအားချစ်စီပြီးမှခွေးလေပင်ကိုချီနှောင်လေ၏ထို့နောက်ဦးဆိုင်ရာဒီမိမိကောက်၍ရခဲ့သောလက်ကင်ပေါ်အားကိုအိမ်မှထုတ်၍ခွေးကြီးအားအနှံ့ခံစေရာခွေးကြီးသည်လက်ကင်ပေါ်အားကိုအနှံ့ခံပြီးနောက်မြေကိုနှာခေါင်းနှင့်ကပ်ကာထူမဤမလူလာခတ်ပြေးလွှားပြီးလင်ရေနာဘတ်သို့လိုက်လေ၏ထိုလန်းဒီကရေနာဘတ်မှတက်လာသောလမ်းဖြစ်သောကြောင့်ဦးဆန်ရှာသည်ခွေးကိုချော့မော့ခုံငင်ပြီးလင်ကုန်းမြတ်တော်ဘတ်သို့သွားတော့ရက်သို့ခွေးကိုဥကောင်းမူ၍ပြေးလေ၏ခွေးကြီးလည်းနားလေသည့်လက္ခဏာဖြင့်မြေကိုနှာခေါင်းနှင့်နှမ်းရှုပ်ကာအနှံ့ခံပြီးနောက်ခြေရာခံမိသည့်လက္ခဏာနှင့်ခွေးတို့ဘာဝညင်းညူကာတောဘက်သို့လိုက်လေ၏ဦးဆန်ရှာလည်းကျိုးကိုကင်လည်းခွေးနောက်မှလိုက်သွား၍ကျွန်တော်လည်းဦးဆန်ရှာ၏နောက်မှထက်ချက်မကွာလိုက်ပါခဲ့လေရာတောသားတို့လည်းကျွန်တော်တို့အတန်ကြာအောင်ရက်တန့်ကြည့်ရှုနေကြပြီးနောက်မိမိတို့လမ်းတို့ဆက်ရိပ်သွားကြလေ၏ကျွန်တော်နှင့်ဦးဆန်ရှာတို့သည်ခွေးကြီးနောက်မှခတ်တုတ်တုတ်လျှောက်၍လိုက်သွားကြလေရာခွေးကြီးသည်အနံ့ကောင်းစွာခံမိသည့်ခါတို့၌ကျိုးကိုတင်းအောင်ယုံကံ၍လှင်မြန်စွာပြေးသွားလျက်ခြေရာပြောက်သည့်ခါတို့၌လည်းအရက်လေးမျက်နာတို့ကိုလှဲ့ပက်ကာအနံ့ခံလဲရှိလေ၏။ဤနည်းအားဖြင့်ကျွန်တော်တို့သည်ခွေးကြီး၏နောက်မှလိုက်ပါလာခဲ့ကြသည့်ဖြစ်နေဝင်ချိန်တိုင်းရောက်ခဲ့လျင်ခရီးမိုင်ပေါင်းမြောက်များစွာပေါက်ရောက်ခဲ့ပြီဖြစ်ရာကျွန်တော်တို့မှဆာလာမုတ်တိတ်ဒီကတစ်ဖက်မောပိုင်းလာဒီကတစ်မျိုးနှင့်အတော်အသင်ပင်ပန်းဆင်းရဲခံကြရလေ၏။တို့ရတွင်ဦးဆန်ရှာမှာပင်ပန်းတဲ့အမှုရာအနေငယ်များကျွန်တော်မတွေ့မမြင်ရပဲခွေးကြီးအနှံ့ပြောင်းသွားသည့်ခါ၌သာလင်စိုးရိမ်သည့်လက္ခဏာအနေငယ်ပြ၍တဖန်အနှံ့ခံမိသည့်ခါ၌ကယခုပင်အိမ်မှထွက်လာပြီးတကယ်သို့လက်ဆက်ရှင်လန်းစွာလိုက်ပါသွားလေ၏နေဝင်သောခါ၌ကျွန်တော်ဒီချိန်ကြောင်းလာပြီဖြစ်သောကြောင့်ဦးဆန်ရှာအားတခဏမြနားနေရန်တောင်းပန်၍10မိနစ်ခန့်မြအမောအပန်းဖြေကြပြီးနောက်ရှေးကနေသူဆက်လက်၍လိုက်ကြပြန်လေ၏စေနာဤကျုံလွန်တော်လဲကျွန်တော်တို့ဒီခွေးကြီးနောက်မှလိုက်လဲပင်ရှိသေးသည်ဖြစ်ရာဆက်တနိုင်ထိုးဒီခါ၌ကလှပြေကျော်9ရက်လမင်းသည်ကောင်းကင်မှပြူစားပြူလေ၏ကျွန်တော်တို့ဒီလှမင်းဤအယောင်တွင်ခွေးကြီးဤနောက်မှလိုက်ပါသွားကြစဉ်ခွေးကြီးသည်တခုတော့စုတကားကိုရုတ်ရက်ဆက်ရောက်၍ရက်တန့်ကရှိနေလေ၏ထိုအခါဦးဆန်ရှာသည်ခွေးကိုမြည်ဟိတ်ညှဉ်းညူခြင်းမပြုအောင်ချုံမော့၍ထားပြီးလင်ခွေးကြီးရက်တန့်ရာအရဲ့ဤအခြေအနေကိုတေချာစွာစုံစမ်းကြည့်ရှုလျာရင်းတကားမှာကြားရှာခြုံတို့ဖြင့်ဝိုင်းရံလက်ရှိသောအိမ်ကြီးတဆောင်ဤဝင်းတကားဖြစ်ကြောင်းသိရှိရလေ၏ရင်းတို့သိရှိရလေလင်ဦးဆန်ရှာသည်ခွေးကြီးဂျိုးကိုကျွန်တော်အားပေးအပ်ပြီးလင်ဝင်းတကားကိုဖြင်းချင်းစွာဖွင့်ပြီးနောက်ခွေးကိုကျွန်တော်၏လက်မှတဖန်ပြန်ယူ၍ဝင်းသွင်းသို့ဝင်ကြလေ၏ဝင်းတွင်တို့ရောက်လေလင်ခွေးကြီးသည်ကြောင်းကြီးနှင့်တတန်သူတို့အဆောက်အုံကိုလှဲ့ပက်ကအနှံ့ခံပြီးလင်ကြားရှာခြုံကြီးအနီးတစ်ခုတော့ဝင်းတောင်း၌ရက်တန့်လေ၏ထိုရက်၌ကမြေတို့ကိုမကြာမီကသူးဆွဖုံးဖွှဲ၍ထားပြီးတကယ်သို့ရှိနေသည့်ချင်းရကိုဦးဆန်ရှာသည့်လာရောက်၌တွေ့မြင်ရလေလင်ခွေးကြီးဤဂျိုးကိုကျွန်တော်၏လက်တို့တဖန်အနှင်းပြီးမှပွားလက်ရှိတော်မြေကြီးကိုလက်ဖြင့်ရက်ဖယ်လေ၏ဦးဆန်ရှာသည်မောင်းချဓာနှင့်တည်းသူဆွာ၏မြေစာများကိုလက်ဖြစ်ဖယ်ရက်ကအတန်ငယ်သူ့ဖို့မိလင်တစုံတစ်ခုကိုတွေ့ရှိသည့်လက္ခဏာဖြင့်ဝမ်းသာအားရရှိနေလေ၏တခဏမျှကြာပြန်လင်ဦးဆန်ရှာသည်တရေတစ်တာတစ်ခုကိုမြေမှဆွဲထုတ်ပြီးနောက်တစ်တာကိုဖွင့်၍လှရောက်၌ကြည့်ရှုရာစိန်ထယ်မျိုးမျိုးတို့သည်လှမင်းအရောက်၌တပြောင်ပြောင်တလက်လက်ရှိနေသည်ကိုတွေ့မြင်ကြရလေ၏ထိုခဏ၌ခွေးကြီးသည်မိသည့်အကြောင်းကြောင့်မသိတရေတစ်တာကိုမြင်ခါမျှနှင့်ဟောင်ဟိန်လိုက်ရာ
ကျွန်တော်တို့ဒီအိမ်ပေါ်မှလူများစကားပြောဆိုတန်ကိုကြားကြရလေ၏ထိုအခါဦးဆန်ရှာသည်ခွေးကိုထပ်မံဟင်းရောက်ခြင်းမပြုရန်ချော့မော့၍ကျွန်တော်အားလက်ကုပ်ကာခေါငင်ပြီးလျှင်ဝင်းပြင်းတို့ဖြင်းင်းစွာထွက်လာကြရလေ၏ဝင်းပြင်းတို့ရောက်တော့ကကျွန်တော်တို့ဒီဝင်းတကားကိုအချိန်မပြတ်ပြန်၍ပိတ်ထားခဲ့ပြီးလျှင်တစောင်းမှချောင်းချောင်းကြည့်ရှုလက်ရှိကြလေရာအိမ်ရှိတကားသည်ရုတ်ရက်ပွင့်လာပြီးလက်နှိတ်ဓာမီနှစ်ပွင့်တို့သည်အရက်လေးမျက်နာတို့သို့ထိုးလဲရှိလေ၏ထိုအခါကျွန်တော်တို့သည်မင်းရောက်မထိုးမိလျောင်းခြုံများခွေကဝှေ့လဲရှိကြလေရာအိမ်ပေါ်မှကြည့်ရှုတို့တို့လည်းသစုံတရာမတွေ့မမြင်သည်နှင့်စိတ်ချေနှက်တိဟန်ဖြင့်အိမ်တကားကိုတဖန်ပြန်၍ပိတ်ပြီးနောက်တိမ်လုံးစိတ်ငြိမ်စွာရှိနေကြပြန်လေ၏ထိုနောက်ကျွန်တော်တို့သည်ပုံအောင်နေရာရမထွက်ခွာလာကြပြီးနောက်ပစ္စည်းကိုပြန်ယူရသည်မှန်တော်လဲတနေ့လုံးအစာနဲ့မတွေ့ရပဲရှိသည်ဖြင့်မိတိရနအိယမီကိုလည်းမသိသေးပဲတင့်လျော်ရာရက်ကိုရွေးချယ်ကြည့်ရှုလျက်ရှိနေကြစဉ်ဝေးလံသောရမမိခွက်ကလေးများမိမ့်မိန်စွာတောက်လောင်လျက်ရှိနေသည်ကိုတွေ့မြင်ကြရလေ၏ထို့အခါဦးဆန်ရှာကရှေးကမိမြင်လားရွာနဲ့သူတပြုကိုသိမ်းမောင်းဘဲနဲ့သဘောရတယ်လေတော်ထဲမှာပဲအိမ်မလားရွာများတွေ့လို့တွေ့ညာမိမြင်ရကိုပဲသွားမလားစားလိုက်တာလေတေးလူပြီဗျာထမင်းကလေးများတောင်းရလို့ရညာသွားလိုက်ကြအောင်ဆိုလာဗျာထို့နောက်ကျွန်တော်တို့ဒီခရီးပန်းလာဒီမှန်တော်လဲအစာရေစာတွေ့လို့ရေးနှင့်အောင်ဤကဆက်လက်၍ရှောက်သွားကြပြန်ညာနှစ်မိုင်ခန့်မြရှောက်မိကြလင်ရွာတရာတို့ဆိုက်ရောက်ကြလိမ့်ရွာသူရွာသားတို့မှာညာတော်အဖြစ်အိပ်ပျော်လဲရှိကြလိညာကျွန်တော်တို့ဒီတကြီးအိမ်ကိုမေးမြန်းသွားရောက်၍တကြီးအားနှိုးပြီးလင်အချိုးအချောင်းကိုထိုက်သိအားလို့စွာပြောဆိုကြလေ၏ရွာတကြီးလည်းဆင်းရဲနွမ်းပါရှာသူတယောက်ဖြစ်၍ထမင်းများကိုချက်စီပြီးလင်မြေပြုံနှင့်ငပိထောင်ကိုဟင်းအမတ်ဖြင့်တဲခင်းကျွေးမွေးရှာသည်ဖြစ်ရာကျွန်တော်တို့မှာအလွန်တရာဆာလောင်မှုတ်တိတ်လာသည်ဖြစ်သောကြောင့်ဟိုတယ်မှအစားအစာများမကထူးကဲတာလန်သောအနှံ့အယတာနှင့်ပြည့်စုံလာသည်ဟုအောက်မေလည်းမြင်ချက်စွာစားတော့ကြလေ၏ထမင်းစားတော့ရပြီးကြလင်ဦးဆန်ရှာလဲထိုအရရည်ကြောင်းများကိုရွာတကြီးထံမှတီးခေါက်မေးမြန်း၍ကြည်သည်တွင်ဤနေ၌တောပုံးရံပြင်းနှစ်ယောက်ရှိကြောင်းရင်းတို့ကိုဖမ်းဆီးရမည်အောင်တည်င်းပေးနိုင်သူအားစုငွေ900ထုတ်ပေးမည်ဟုအစိုးရကထုတ်ပြန်ကြော်ညာ၍ထားကြောင်းကျွန်တော်တို့တွေ့မြင်ခဲ့ကြသောအိမ်ကြီးမှာလူနေတော့အိမ်မဟုတ်တောရကြောင်းဖြစ်ကြောင်းရင်ကျောင်း၌ကျောင်းထိုင်ပုဂ္ဂိုလ်3ပါးမြပြန်လွန်တော်မူပြီးနောက်ဆက်လက်၍ကျောင်းထိုင်ဝင်သည့်ပုဂ္ဂိုလ်မရှိသည့်ဖြင့်ကျောင်းကြီးသားလင်ထီးထီးရှိနေကြောင်းနွားကျောင်းသားတို့သည်တခါတရံနွားပြောက်၍ကျောင်းဤသို့တွားရောက်ရှာကြသည့်အခါကျောင်းပေါ်မှဒုံဒုံတင်းတင်းနှင့်ခြောက်လန်း၍လှုပ်လိုက်သည့်များကိုကြားရဘူးကြောင်းယခုအခါ၌မူမိသူတို့အုပ်တယောက်မြကျောင်းဤသို့တွားဝင်သူမရှိကြောင်းများနှင့်ပြောဆိုသည့်ဖြင့်ကြားသိရလေ၏ထိုအခါဦးဆန်ရှာကရွာတကြီးဟာငွေတထောင်မြတ်ကိုအလွယ်တကူနဲ့ရလိုပါသလားဟုမေးမြန်းရာရလိုကြောင်းနဲ့ပြန်ပြောသည့်တွင်နှစ်နှက်အာယုံတက်ချိန်တွင်အရွယ်ကောင်းသောရွာသားများကိုစုရုံး၍လက်နက်အပြည့်စုံနှင့်မိမိတို့၏နောက်တို့လိုက်ခဲ့ပါကအစူပါငွေတထောင်ကိုမှုတ်ချရမည်ဖြစ်ကြောင်းပြောပြသောအခါပထမ၌ရွာတကြီးသည်တမန်တိုက်ရန်အကြံပေးသည်ဟုထင်မှတ်၍အံ့အားသင့်လျက်ရှိလေ၏ထိုအခါဦးဆန်ရှာကရင်မောလျက်တမန်တိုက်ရန်မဟုတ်တမန်ဖမ်းရန်ဖြစ်ကြောင်းနှင့်ပြောဆို၍သူတော်ရကြောင်းတွင်မှတစီ6တီမဟုတ်တောပုံးတမျှများပုံအောင်ခုံလုံးလေးရှိကြောင်းပြောဆိုပြီးလင်တကြီးအားတိုက်သွန်းအားပေးသည့်တွင်ရွာတကြီးလည်းဦးဆန်ရှာ၏အကြံကိုလိုက်နာရန်သဘောတူညီလေ၏ကျွန်တော်တို့သည်တခဏများအိတ်ဆက်နားနေကြပြီးလင်အာယုံတက်တည်နေတဲ့ပြန်နဲ့ကျွန်တော်တို့နှစ်ယောက်နဲ့ရွာသားရောတကြီးပါလူ20ခန့်တို့သည်တောရကြောင်းတို့သွားရောက်၍ကြားရှာချုပ်များကိုအပြင်မှဝိုင်းရံလေရှိကြလေ၏မိုးလင်းဒီနေ့တပြန်နဲ့လူတယောက်ဒီအိမ်ပေါ်မှတိတိစိတ်ဆင်းလာ၍ဝင်းတောင်းတို့သွားရာကျွန်တော်တို့တူးဖို့ယူငင်ထားသောခြေရာလက်ရာများကိုမြင်တဲ့နေ့တပြန်နဲ့အလွန်အမင်းအံ့အားသင်းသည့်လက္ခဏာနဲ့ရက်တန့်ကနေလေ၏ထိုကဦးဆန်ရှာသည်ရေမောလိုက်လျာဦးမင်းဟန်ဒီစိတ်မှန်ထွက်သည့်လက္ခဏာနဲ့အတန်ကြားရာရက်သို့လှည့်၍ကြည့်လိုက်သည်တွင်တကြီးထမဦးဆန်ရှာငှားရမ်း၍ထားသောခါချိုလေးတနတ်တလိုက်၏ပြောင်းဝကိုမြင်နေနေရက်မြဲတမ်းရက်နေလေ၏ထိုကဦးဆန်ရှာကဒီတခါတော့မလှုပ်ဘူးဆရာကြီးရေဟေးမလှုပ်နဲ့နော်ပြစ်လိုက်မယ်နော်အညာပေးလိုက်မယ်မထင်နဲ့ခုပြောတဲ့ဖြစ်ဦးမင်းဟန်ဒီပြေးမိပြူပြီးမှရက်တန်လဲရှိလေ၏ထို့နောက်အခြားသောရွာသားတို့သည်ဦးဆန်ရှာ၏အမိန်အတိုင်းဝင်းအတွင်းတို့တကားကိုဖွင့်၍ဝင်းရောက်ကြလျာအခြားသောပုံနှောက်တို့သည်ဦးဆန်ရှာ၏ချိန်ရွယ်ထားသောတနတ်ကိုမြင်သည်နှင့်ခုခံခြင်းမပြုဘဲအဖမ်းခံကြရလေ၏
ထိုအမှုကိုရုံးတို့တင်ဖို့တော်ကားတောဘုံဓမြညောက်တို့မှ၁၀နှစ်တကြွန်းတို့ပို့ချင်းပြည်တံကိုခံရ၍ရွာတကြီးနှင့်ရွာသားတို့မှမူစုငွေတစ်ထောင်ကိုထုတ်ယူရရှိလေ။ဦးမင်းဟံမှာလူတက်မှုနဲ့၎င်းတိုက်ခိုက်မှုနဲ့၎င်းပြည်မှုများစွာထင်ရှားသည့်ဖြစ်၍အသက်ဆုံးရှုံးအောင်စီရင်ချက်ချမှတ်ခြင်းခံခဲ့ရလေ။တနေ့တနိုင်ဦးဆန်ရှာသည်ကျွန်တော်တို့နေထိုင်ရာတိုက်ပေါ်ထက်သို့မျက်နှာထားခပ်ပြုံးပြုံးနဲ့တက်လာပြီလင်ဆက်ကူရွက်ငယ်တစ်ခုကိုကျွန်တော်၏လက်တွင်းတို့ထည့်လျာကျွန်တော်ဒီစာရွက်ကိုဖြည့်၍ကြည့်သည်တွင်ကျွန်တော်၏နာမည်နှင့်ငွေ2500ဒံချက်လက်မှတ်တစ်ခုပြည့်ကြောင်းသိရှိရသည်ဖြင့်အံ့ဩလည်းရှိစဉ်ဦးဆန်ရှာကစိန်ကုန်တယ်ကြီးစီကလေမေ့နေပြီလားဒီတစ်ခါတော့ခမရလဲတဝက်တိတိဆိုင်ပြီတဗျာယူရာယူပါကိုတိမ်မောင်းပေးနိုင်တဲ့ခါပေးစမ်းပြစီဟုမျက်နာရွှင်ရွှင်နဲ့ပြောဆိုလေတည်းဟုတ်ကဲ့ပါခင်ဗျာဒီနေရာလေးမှာပဲဆရာကြီးရွှေဦးတောင်းရေးသားထားတဲ့ရှိတ်မကားရွာလူတတ်မှုဆိုတဲ့စုံထောက်ဝတ္ထုဇလန်းလေးပြီးဆုံးလို့တော့ပါပြီခင်ဗျာနားဆင်ပေးသူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ